ကျမ်းစာထဲမှာအယံသဘောကျတဲ့ prophet တယောက်ရှိရယ်သူကယံသူတွေကိုဘယ်လိုမျိုးလုပ်ခဲ့တယ်လဲကျမနဲ့အတူဒီကျမ်းစာကိုဖတ်ကြအောင်ဂျမရဆိုရင်စတုထဆောင်အခန်းကြီး6အငယ်8ကနေ23ဖြစ်တယ်ဟောကျမတို့အတူတကွဖတ်ရအောင်ဓမ္မရဆိုရင်စတုထဆောင်အခန်းကြီး6အငယ်8ကနေ23တွေ့ပြီဆိုဖတ်ရအောင် 1 2 3တပန်ရှုရရှင်ဘရင်သည်ဣသရေလပြည်ကိုစစ်တိုက်၍ဤမည်သောအယက်ဤမည်သောအယက်၌ငါတို့သည်တက်ချကြကုန်အံ့ဟုဂျွန်တို့နှင့်တိုင်ပင်သောအခါဖျားသခင်ဤလူသည်ဣသရေလရှင်ဘရင်ထံသို့လူကိုစေလွတ်၍ဤမည်သောအယက်ကိုသတိပြုပါအထိုအယက်သို့ရှုရလူတို့သည်လာကြပြီဟုသတိပေးသောအယက်သို့ဣသရေလရှင်ဘရင်သည်လူကိုစေလွတ်၍တစ်ချိန်နှစ်ချိန်မကရန်သူတို့ကိုရှောင်လေ၏ထိုအကြောင်းကြောင့်ရှုရရှင်ဘရင်သည်စိတ်ပူပန်၍ဂျွန်တို့ကိုခေါ်ပြီးလင်ငါတို့တွင်ဘေးသူသည်ဣသရေလရှင်ဘရင်ဘက်၌နေသည်ကိုငါအာမပြဘဲနေကြသည်ဟုမေးတော့ဂျွန်တယောက်ကထိုသို့မဟုတ်ပါအရှင်မင်းကြီးကိုရစတော်မူခေါ်တော်မူရာအခန်း၌မိန်တော်မူသောစကားကိုပင်ဣသရေလပြည်၌ရှိသောပရောဖက်အေလိရှေသည်ဣသရေလရှင်ဘရင်အားပြန်ပြောတတ်ပါသည်ဟုပြောလေ၏ရှင်မင်းကလေသူဒီအဘေအရက်၌ရှိသည်ကိုတွားပြီးချောင်းကြည့်လို့သူ့ကိုဖမ်းဆီးစေခြင်းကငါစေလွတ်မည်ဟုမိန့်တော်မူပြီးမှဒေါသံမျိုး၌ရှိပါသည်ဟုပြောလေ။အမေအဒီအပြစ်ပြက်မှာကျမတို့ဗာမြန်လေဆိုရှုရရှင်မင်းကဣသရေလပြည်ကိုတစ်ချိန်လုံးသူကအနောက်ရှက်ပေးဖို့ရန်အတွက်တိုက်ခိုက်တယ်ဆိုတာကျမတို့တွေ့ရတယ်။မိတ်ဆွေတိလားယန်သူကအသက်လွတ်တိုက်ခိုက်တတ်တယ်တခါတလေမှာအချို့လူတွေကငါအတိုက်ခိုက်ခံနေငါဘာတွေများမှားလို့လည်းမသိဘူးဆိုပြီးကိုယ့်ကိုယ်ကိုထင်းနေမိတ်ဆွေယန်သူကတရားမျှတတဲ့ပွဲကိုကစားတဲ့လူမဟုတ်ပါဘူး။ Okay သူကအမြဲတမ်းညစ်ပတ်မှာပဲနော်ကျမတို့တခါလေကြာရင်တငယ်ချင်းတွေနဲ့ game show တွေမလားအဲ့ဒီမှာနော်ညစ်တဲ့လူတို့နော်အငင်းတန်တဲ့လူတို့ပါရင်နော်တော်တော်စိတ်ညစ်ရတာဖြစ်တယ်နော်အဲ့လိုမျိုး games မျိုးကစားရင်အေးဒီလိုပဲကျမတို့လေလောကကြီးမှာအသက်ရှင်နေခါမှာကျမတို့ရဲ့ games တွေကအများအား fair ဖြစ်မယ်လို့မထင်ထားပါနဲ့နော်မြမြတတနဲ့ကျမတို့ကစားခွင့်ရမယ်လို့မထင်ထားပါနဲ့ရန်သူမာနကမြတ်တစွာနဲ့အလုံးမလုံးတက်ဖူးဖြစ်တယ်အဲ့တော့သူကဒီမှာရှုရရှင်ဘရင်ကအကြောင်းမဲ့ဣသရေလနိုင်ငံကိုလာပြီးတော့တိုက်ခိုက်တယ်။တကယ်တော့အဲ့ဒီမတိုင်ခင်မှာပဲအေလိရှေကသူတို့ရှုရတက်ကနော်ဒီအကြီးဆုံးဘိုးချုပ်တယောက်ဖြစ်တဲ့နေမန်ကိုကြမ်းမာခြင်းပေးခဲ့တာနော်ဣသရေလနိုင်ငံသူလာပြီးတော့နော်ကျွန်တော်နူနာဆွဲရတယ်ပျောက်ချင်ပါတယ်ဆိုပြီးအေလိရှေစီလာတဲ့အခါအေလိရှေယော်ဒန်မြစ်မှာ9ချိန်သွားစိန်မှာပြောတဲ့အခါပြောတဲ့အတိုင်းလုပ်တဲ့အတွက်ကြမ်းမာခြင်းရပြီးအိမ်ပြန်လာတယ်ပြန်လာလဲလာရောနော်ဟိုမှာပြန်ပြီးတော့ဘရင်ကပြန်ပြီးစစ်တိုက်ဖို့ရန်အတွက်ပြန်ချီလာတယ်တကယ်တော့သူတို့ပုံမှာဂျေဇုပြုခဲ့တာပါဣသရေလနိုင်ငံကရှုရပြီးတော့ပြီးစိန်ခေါ်ထားတာမဟုတ်ဘူးဂျေဇုပြုထားတာသူတို့ရဲ့ general highest general နော် rank ထဲမှာအမြင့်ဆုံး general ကိုကြမ်းမာခြင်းပေးထားတာဖခင်ကဒါမဲ့ तू อ่ะအဲ့ဒီမျက်နှာမမထောက်လာပြီးတော့တိုက်ခိုက်တာဖြစ်တယ်တခါလေးမှသင်လည်းခံစားရတယ်ငါအကောင်းဆုံးနေလို့ရသားနဲ့ဘာလို့တိုက်ခိုက်မှုတွေငါကြုံရတာလဲငါဘုရားမှာငါအကောင်းဆုံးအသက်ရှင်ရသားနဲ့ဖခင်တော်ငါအကောင်းဆုံးလို့ရသားနဲ့ဒီဥစ္စာငါရဲ့ဘဝမှာနာကျင်မှုတွေဘာလို့ကြုံနေရတာလဲသင်ခံစားကောင်းခံစားရမယ်မိစွေကိုနားလေစေခြင်းနဲ့ယန် तू อ่ะမျက်တစွာနဲ့တိုက်ခိုက်တဲ့သူမဟုတ်ဘူးဖြစ်တယ် तू อ่ะအမြဲတမ်းညစ်ပတ်တယ်သူကစားတဲ့ game တိုင်းဟာညစ်ပတ်တယ်ဒါပေမဲ့မိတ်ဆွေတိဘွားဘာလဲဆိုလို့ရှိရင်သင်ဟာသူ့ရဲ့နှိမ့်ဆက်ညစ်မှန်းခြင်းကိုခံစရာအကြောင်းမရှိဘူးဖြစ်တယ် hallelujah အာမင်ပြောပါဦးငါသူ့ရဲ့ညစ်မှန်းနှိမ့်ဆက်ခြင်းကိုခံစရာအကြောင်းမရှိဘူးအာမင်သင်အဲ့ဒီကစားပွဲထဲမှာသင်ဆက်ထိုင်နေစရာမလိုဘူးဖြစ်တယ် hallelujah အဲ့တော့ဘာဖြစ်လဲဆိုတော့အရင်စိတ်ဝင်စားစရာကောင်းတယ်ဖခင်ရဲ့ prophet ကအေလိရှေကဣသရေလရှင်ဘရင်ကိုဟိုဘက်ကရှူရီတက်တွေလာတော့မယ်ဟေးဆိုလို့ရှိရင်နေရာပြောင်းခိုင်းတယ်အဲ့မှာမနေနဲ့ဒီနေရာကိုရှူရီတက်တွေလာလိမ့်မယ်ပြောင်းမှာပြောင်းမှာသူတစ်ချိန်လုံးပြောတယ်ဟာလေလုယာအဲ့ဒီပြင်နောက်ဆုံးမှာနောက်ဆုံးမှာဘာဖြစ်လဲဆိုလို့ရှိရင်အဲ့ဒီရှူရီတက်တွေကိုအေလိရှေကမျက်စိကန်းအောင်လှုပ်လိုက်တယ်မိတ်ဆွေသိလားအဆုံးမှာအဲ့ဒီဣသရီနော်ရှူရီတက်တွေကအေလိရှေစီလာပြီးဖမ်းဖို့ရန်အတွက်လှုပ်တယ်သူ့ရဲ့အိမ်ရှိမှာရောက်လာတယ်အဲ့ဒီခါမှာအေလိရှေသူ့ရဲ့မျက်စိအားလုံးကိုပိတ်စေဆိုပြီးတော့နော်အမိန်ပေးလိုက်တဲ့အခါအဲ့လူတွေအားလုံးမျက်စိကန်းသွားတယ်တကယ်တော့အဲ့ဒီလူတွေကဣသရေလနိုင်ငံကိုဖျက်ဆီးဖို့ရန်အတွက်လာတာပါဒါပေမဲ့အေလိရှေကသူတို့ကိုမျက်စိပိတ်စေလိုက်တယ်ဒီနေ့ညီကိုမောင်မတို့သင်ရဲ့ရန်သူတွေကသင်ကြောက်ရမယ့်လူတွေမဟုတ်သင်ရဲ့ရန်သူတွေကိုသင်ကပြန်ပြီးဒုက္ခပေးမယ့်သူဖြစ်တယ်ဟာလေလုယာကျမနဲ့တူဝင်ကမောင်ငါ့ကိုဒုက္ခပေးမယ့်လူကိုငါပြန်ပြီးဒုက္ခပေးမယ့်လူဖြစ်တယ်
Amen. Satan is in trouble. Sarang at the Doka Yamni Bipide. But on this, the Amjamiro to Doka be made Lupide. Amen. Then a twin Yemen is a chingo Kayame Dumho. Tomorrow did it. Tomorrow a twee corri Piamu and Lure. Tomorrow is Jonji Muri Piamu and Lure. A Joluria, now the Taylor Nasu and Yemen is a need. So we are not Boma, Coco Kayare Lupi, Nied and Yene, Coco, Kubaka, and Yen and Kayare, Kubaka, Doka, and Yen and Yote. ကိုဘက်ကမျက်ရင်နဲ့မျက်ခွန်းနဲ့အမြင်နဲ့ဖြစ်နေမယ်ဆိုတော့အတွေးခုံမျိုးယုံကြည်မှုမျိုးနဲ့အသက်ရှင်တယ်။နေဖျားကကျမတို့ရဲ့အတွေးခုံကိုပြောင်းစေခြင်းနဲ့အေးလီရှဲလိုမျိုးတွေးဖို့လိုတယ်။ဟာလေလုယာ။အေးလီရှဲလိုမျိုးမြင်မှုရန်အတွက်လိုတယ်။ No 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 they are not a trouble for me. They are in trouble. တို့ကငါတို့ပြဿနာမဟုတ်ဘူး။တို့ကတော့ပြဿနာတက်နေပြီဖြစ်တယ်။အာမင်ကျမတို့ဒူဝင်ကံမအောင်ယန်သူကငါတို့ပြဿနာမဟုတ်။ဟာလေလုယာ။ယန်သူကပြဿနာတက်နေပြီ။ Amen. ယန်သူနဲ့ပတ်သက်ပြီးဒီနေ့မှာကျမတို့ထားရမယ့်စိတ်နေတဲ့ဘောတာအချို့တွေကိုကျမဒီနေ့ညမှာအဓိကပြောသွားမှာဖြစ်တယ်။ပြီးရင်တင်ဘလို့မျိုးသူ့ကိုအောင်မြင်အောင်သွားနိုင်မလဲဆိုတဲ့အရာကိုကျမပြောသွားမှာ။အဲ့တော့ကျမနားလေစေခြင်းနဲ့ညီကိုမတော်တို့ကျမတို့ဟာယန်သူကိုကြောက်ရမှာမဟုတ်။အဲ့ကြောင့်ပြဿနာတစ်ခုခုကြုံလာရတဲ့အခါမှာကျမတို့ရဲ့ first response ပထမဦးဆုံးတုံ့ပြန်ရမယ့်ပုံစံကကြောက်ရွံ့ခြင်းမဟုတ်ဘူး။အဲ့ဒီပြဿနာကိုကြီးလိုက်တာနဲ့အောင်မြင်ခြင်းအဖြစ်ကျမတို့မြင်ဖို့လိုတယ်။အဲ့လိရှေးရဲ့အမြအဲ့လိုဖြစ်တယ်။ယန်သူတွေလာတယ်ဆိုတာကိုသူဟာမကြောက်ဘူး။ယန်သူတွေလာတဲ့ခါမှာသူကပညာနဲ့ဖြေရှင်းတယ်။လူတွေကိုပြောတယ်အဲ့မှာမနေနဲ့ထွက်သွားပါ။မင်းတို့ပြဿနာတွေကိုဘုရားသခင်အရောက်မခံဘူး။ဟာလေလုယာ။အဲ့လိရှေးယု
ခင်သည်ယောဂါတွေကနေကေတင်ခြင်းနဲ့ဖခင်ခင်သည်ယံသူညံ့မနှိမ့်ဆက်တဲ့အထဲမှာကျမတို့ကိုထားခြင်းတာမဟုတ်ဘူးဟာလေလုယာဒါနဲ့ကျမတို့ပထမဦးဆုံးတုံ့ပြန်တဲ့အရာအဲ့ဒါဖြစ်ရမယ်ယံသူကကျမတို့ကြောက်ဖို့ရန်အတွက်မဟုတ်ယံသူကြောက်မလို့ကျမတို့ဟာဒုက္ခရောက်သွားမှာမဟုတ်ယန္တုကတင့်ကိုမဖြက်စီးနိုင်ကျမ်းစာမှာဂတိတော်ရှိပြီးသားဖြစ်တယ်ယန္တုကြောင့်မလို့တင်ဟာမကြောက်ရဘူးလို့ဖခင်ကဂတိပေးထားတယ်ဟာလေလုယာအာမင်ယေမိအနာဂတိကျမ်းခန်းကြီး1အငယ်16မှာဒီလိုပြောတယ်သူတို့ဒီတင့်ကိုစစ်တိုက်၍မနိုင်ရကြတင့်ကိုကယ်နှုတ်ခြင်းကတင်နဲ့အတူငါရှိသည်ဟုသာရဖခင်မိန်တော်မူ၏ယန္တုနဲ့ပတ်သက်ပြီးဖခင်ခင်ကျမတို့ကိုမြင်စေခြင်းနဲ့အမြင်အဲ့ဒါဖြစ်တယ်သူတို့တင့်ကိုမနိုင်ရအောင်ပြောပါဦးယန္တုကငါ့ဘယ်တော့မှမနိုင်ရအောင်တဲ့ယန္တုဘာမစို့ဖြစ်နိုင်တယ်လူလေးဖြစ်နိုင်တယ်အခြေအနေတွေဖြစ်နိုင်တယ်ယောဂါတွေဖြစ်နိုင်တယ်အကျွေးတွေဖြစ်နိုင်တယ်တင့်ကိုချိန်ချောက်နေတဲ့အရာဘာမစို့တင့်ကိုမနိုင်ရဘူးဖြစ်တယ်နော်ဒီအရာကတင့်ကိုတင့်ဘဝကိုမဖျက်ဆီးနိုင်ဘူးတင့်ကိုမပျက်စီးစေနိုင်ဘူးဟာလေလုယာအာမင်ပြောပါဦးကျွန်မနဲ့တူဝင်ခပါငါယန္တုကြောင့်ငါပျက်စီးသွားမှာမဟုတ် I will not be defeated hallelujah တင့်ကိုစစ်တိုက်၍မနိုင်ရဘူးဘာကြောင့်မို့လို့လဲတင့်ကိုကယ်နှုတ်ခြင်းကသာရဘုရားဒီကယ်နှုတ်ခြင်းနဲ့ဖျားဖြစ်တယ်ဟာလေလုယာသာငါဒီတင့်ကိုကယ်နှုတ်ခြင်းကသင်နဲ့တူငါရှိသည်ဟုသာရဘုရားမိန်တော်မူ၏ပြောရတဲ့သူကသာရဘုရားဖြစ်တယ်အရာအားလုံးရဲ့အထက်မှာစိုးစံတော်သူဟာလေလုယာကျမတို့ကိုချစ်တော်သူကျမတို့ကိုဂရုစိုက်တော်သူဘာမဆိုကျမတို့အတွက်လှုပ်ပေးဖို့ရန်အတွက်ဝင်မလေးတော်သူသူ့ရဲ့အသက်ကိုပေးသည်အထိချစ်တော်ဖျားထိုဖျားကဂတိပေးနေတယ်ငါမင်းတို့ဘာမဆိုလှုပ်ပေးမယ်တင်ဟာစီရမှာမဟုတ်ဒီဖခင်ကျမတို့မှန်ကန်တဲ့ယုံကြည်ခြင်းရှိစေခြင်းနဲ့ယန္တုကိုမြင်တဲ့အခါမှာမှန်ကန်တဲ့ယုံကြည်ခြင်းနဲ့မြင်စေခြင်းနဲ့ယန္တုကြောင့်မလို့ကြောက်နေရတဲ့လူမဖြစ်စေခြင်းညာဘက်အိတ်မပျော်ဘဲနဲ့ယန္တုကြောင့်မလို့စိုးရိမ်နေရတဲ့သူမဖြစ်စေခြင်းနင်းနေပြဿနာကြုံတာနဲ့ကြောက်ရွံ့ပြီးတော့ဘာမှမလုပ်ရဲတော့တဲ့ panic attack ဖြစ်နေတဲ့လူဖခင်ကျမတို့ကိုမဖြစ်စေခြင်းဘူးအမေပြဿနာတောင်ကြီးရောက်လာတဲ့အခါမှာငါမကြုံနိုင်တော့ပါဘူးကွာဆိုပြီးတော့စိတ်ပြက်လက်ပြက်နဲ့ထိုင်နေတဲ့လူဖခင်မဖြစ်စေခြင်းဘူးdepression တွေဝင်ပြီးတော့ဒီပြဿနာကြောင့်မို့လို့ငါဘဝသွားတော့မယ်လို့တွေးနေတဲ့လူဖခင်မဖြစ်စေချင်ဘာမှမလုပ်တော့တဲ့လူမဖြစ်စေချင်အိမ်မမမတ်တော့တဲ့လူမဖြစ်စေချင်ဘူးပြဿနာတွေကြောင့်မို့လို့ကြောက်ရွံ့ပြီးတော့ငုံနေရတဲ့သူဖခင်မဖြစ်စေချင်ဘူးအာမင်ဒီနေ့မှဖခင်ပြောတယ် wake up my child ငါသားငါသမီးထပါငါတင်နဲ့အတူရှိတယ်တင့်ကိုရန်သူတွေဟာစစ်တိုက်ပြီးမနိုင်ရကြရှာခါရမယန္တရတဲ့ခန္လေလိုရာခါရဘာရှန္ဒရဘာစေခေဟာလေလုယာအမေအမေဖခင်တင့်ကိုဂရိပေးတယ်တင့်ကိုရန်သူတွေဟာနိုင်ရမှာမဟုတ်ဘူးအဲကြောင့်ကျမတို့ကပြည့်တနာကိုကြည့်ရတဲ့အခါမှာရန်သူကိုကြည့်တဲ့အခါမှာကျမတို့ကဘယ်တော့မှနိုင်မဲဆိုတဲ့အသွေးခေါ်ကိုကျမတို့ရဲ့အသွေးထဲမှာထည့်မထားပါနဲ့
ဘာလို့လဲဆိုတော့တင်းတဲ့အတူရှိရဲ့ဖခင်ကအရာခတ်သိမ်းကိုအောင်မြင်တဲ့ဖခင်ဖြစ်တယ်။ဟာလေလုယာ။အဲဒါကြောင့်ဆာလန်ဆရာဒီလိုပြောတယ်ဆာလန်29အငယ်1မှာ။ခြားရဖခင်ဒီငါဤအလင်။ငါကိုကေတင်သောအရှင်ဖြစ်တော်မူ၏။ငါဒီအဘေသူကိုကြောက်ရအံ့နေ။ကျမနဲ့တူဝင်ခံမအောင်ငါဒီအဘေသူကိုကြောက်ရအံ့နေ။ဆာလန်ဆရာရဲ့တစ်ဖက်မှာရက်တဲ့လူတွေကရှင်ဘရင်ရှောလို့ဆာလန်ဆရာရဲ့တစ်ဖက်မှာရက်တဲ့အရာတွေကချင်းသေးတွေဝင်နေဆာလန်ဆရာရဲ့တစ်ဖက်မှာရက်တဲ့သူကဂေါလျက်ဒီလိုမျိုးကြီးမားတဲ့ရန်သူတွေအခွင့်အာဏာနေရာမှာရှိတဲ့ကြီးမားတဲ့အရာခသိမ်းလုံးနိုင်တဲ့အင်အားရှိတဲ့သူတွေကတစ်ဖက်မှာရက်နေပေမဲ့လည်းမကြောက်ဘူးတဲ့ကျမတို့ပြဿနာကြုံတဲ့အခါပြဿနာကိုကြည်လိုက်ကိုယ်ကြည်လိုက်ပြဿနာကိုကြည်လိုက်ကိုယ်ကိုကြည်လိုက်နော်အဲ့လိုလုံနေလို့ကြောက်နေရလေကျမတို့ကကျမတို့ဘုရားခင်ရင်ဆိုင်စေခြင်းနဲ့ပုံကအဲ့လိုမဟုတ်ဘူး။ hallelujah ဆာရာ၏ဘုရားခင်ကိုကြည်ပါ။ပြေတနာကိုကြည်လိုက်ဘုရားကိုကြည်လိုက်ပြေတနာကိုကြည်လိုက်ဘုရားကိုကြည်လိုက်ဖြစ်ရမှာဖြစ်တယ်။ amen အဲ့တော့ထာဝရဘုရားသည်ငါအသက်ခိုးလုံရာဖြစ်တော်မူ၏။ငါသည်အဘယ်သူကိုမျှကြောက်လန့်ရအံ့နေ။ amen ဘုရားခင်ကသင်ခိုးလုံရာဖြစ်မယ်ဆိုရင်ဘုရားခင်ကသင်ကြည်တဲ့နေရာဖြစ်မယ်ဆိုရင်ဘသူကိုသင်ကကြောက်ရမှာလဲ။တင်ကြောက်စရာမလိုဘူးဖြစ်တယ်ပြောပါဦးကျမနဲ့တူဝင်ခံမှာငါဘသူ့ကိုကြောက်ရမှာလဲငါကြောက်စရာမလိုဘူးဖြစ်တယ်ဒီနေ့မှာဖခင်ဒီ spirit of fear ကိုတင်ရဲ့ထဲကနေပြီးတော့မောင်းထုတ်စေခြင်းတယ်ဖခင်ဒီနေ့မှာတင်ရဲ့ထဲကနေ spirit of doubt တန်တရားဖြစ်ခြင်းဝိညာဉ်ကိုမောင်းထုတ်စေခြင်းတယ်ဖခင်ဒီနေ့မှာတင်ရဲ့ထဲမှာလာပြီးတော့တင်ကို change out တဲ့ဝိညာဉ်ကိုမောင်းထုတ်စေခြင်းတယ်ပြောလိုက်ပါငါတင်ကိုမကြောက်ဘူးဖြစ်တယ်ငါအထဲမှာဘသူရှိလဲဆိုတာငါသိတယ်ထို့ဖခင်တင်ထက်တာရဲ့ကြီးမြတ်တယ်ထို့ဖခင်တင်ကိုဆုံးမမှာဖြစ်တယ်တင်ဟာအဝေးဆုံးကိုထွက်သွားရမယ်ငါမင်းနဲ့အတူကစားမှာမဟုတ်ဘူးငါမင်းရဲ့ game ထဲမှာပါမှာမဟုတ်ဘူးဘာကြောင့်မလို့လဲဆိုတော့ငါမင်းထက်ပိုပြီးကြီးမြတ်တဲ့ဖခင်ငါ့ကိုကယ်တင်မှာဖြစ်တယ်အာမင်အဲ့ဖခင်ကကျမတို့ကိုရန်သူကိုပြန်ပြီးဒုက္ခပေးတဲ့သူဖြစ်စေခြင်းနဲ့ရန်သူတွေကိုကြောက်တဲ့သူဖြစ်ရမှာမဟုတ်အဲ့ဒါကျမတို့အသက်ရှင်ရမယ့်ပုံစံအေလိရှေအသက်ရှင်တဲ့ပုံစံကျမတို့အသက်ရှင်ရမယ့်ပုံစံအာမင်ပြောပါအောင်အေလိရှေလိုမျိုးငါအသက်ရှင်မယ်အာမင်ရှုံးနေတဲ့လူအဖြစ်အဆုံးသတ်မှာမဟုတ်အောင်မြင်တဲ့သူအဖြစ်အဆုံးသတ်မှာအာမင်သူ့တက်ဖို့လာတဲ့လူတွေအားလုံးမျက်စိကန်းစီလိုက်တယ်ဘယ်နည်းအားအဲ့ဒါသဘောကျလဲအာမင်သူ့တက်တဲ့လူတွေလာလို့ထွက်ပြေးလိုက်တယ်ဆိုစတိုရီကိုသဘောကျတဲ့လူရှိလားကျမယုံကြည်ပါတဲ့သဘောကျမှာမဟုတ်သူ့တက်ဖို့လာတဲ့သူတွေသူဟာမျက်စိပြန်ကန်းစီတယ်အဲ့ဒီလူမျိုးအဆုံးသတ်ရမယ်သင်ဘွားမှာလဲအာမင်သင်ဟာရှုံးနေတဲ့သူမဟုတ်ဘူးသင်ဟာယေရှုနဲ့အတူတူအောင်မြင်တော်သူဖြစ်တယ်အဲ့ဒီပြပြမှာကျမတို့ကြည့်ရခါအေလိရှေဟာရှင်ဘရင်နဲ့အတူနိုင်ငံကိုကယ်တင်တယ်ဆိုတာကျမမြင်ရတယ်။ဒီနေ့ကိုယ့်ကိုယ်ကိုဘယ်သူလဲဆိုတာသိတဲ့လူဟာအမြဲတမ်းမှရှင်ဘရင်နေနိုင်ငံတွေကိုကယ်တင်တဲ့သူဖြစ်လာလိမ့်မယ်။အာမင်။အဲ့တော့အေလိရှေကဒီပြပြမတိုင်ခင်မှာအပေါ်မှာကျမတို့ခဏကြည့်တယ်ဆိုရင်ဘာမြင်ရလဲဆိုတော့ဒီပစိန်ကိုနော်ပြန်ပြီးတော့ရေထဲကနေပြင်ကဲနှုတ်တယ်ဆိုတဲ့အကြောင်းကိုကျမတို့မြင်ရတယ်။ချိုးလေးစံစာဖတ်ပြီးတော့သိလိမ့်မယ်။ဒီရက်မှာအေလိရှေအတွက်ပရိုဖက်တွေကအိမ်ဆောက်ပေးခြင်းနဲ့ဆိုပြီးတော့သူကဆန္ဒရှိတယ်။ဒါပေမဲ့ဒီပရိုဖက်တွေကတနာဖို့ကောင်းတယ်။ဆောက်ပေးခြင်းစိတ်တော့ရှိတယ်။ဒါပေမဲ့ပတ်စံမရှိဘူး။အဲ့တော့သူတို့ကပစိန်အောင်မဝင်နိုင်ရှာ။သူများစီကနေပစိန်သွားငှားပြီးတော့ယူရတယ်။ဖြစ်ချင်တော့သူများစီကငှားထားတဲ့ပစိန်ကရေထဲပြုတ်ကျသွားပြီးတော့ပစိန်စောတည်တဲ့အတိုင်းပဲလေလေးတော့မြုပ်သွားတယ်။ဘလို့နီးနေမှပြန်မပေါ်လာနိုင်။ဒါပေမဲ့အဲ့ဒီကိစ္စမှာလေအေလိရှေကနမိတ်လက္ခဏာနဲ့ပစိန်ကိုပြန်ပြီးတော့ပေါ်အောင်လှုပ်ပေးခဲ့တယ်เนาะတိတ်ကိုင်းတစ်ခုကိုသူချပြီးတော့ပြန်ပြီးတော့လှုပ်လိုက်တဲ့အခါမှာပစိန်ကပေါ်လာနမိတ်လက္ခဏာဖြစ်တယ်ဒါဒီနေရာမှာလဲဖျားခင်ကဆုံရှုံရတဲ့ခွင့်ကိုမပေးဘူးဆိုတော့ကျမတို့တွေးရဟဲ့ဒီအဖြစ်ဖြစ်မှာကြည့်မယ်ဆိုရင်အေလိရှေဟာစင်းရဲတဲ့ prophet တွေကိုသူကအမှုဆောင်တာဖြစ်တယ်เนาะ risk မရှိဘူးခက်ခဲနေတဲ့လူတွေကိုသူကအမှုဆောင်တယ်နောက်တစ်ခေါက်အဲ့ဒါရင်ပြီးလဲပြီးရောသူအမှုဆောင်တဲ့သူကရှင်ဘရင်ကိုသူအမှုတော်ဆောင်တယ် hallelujah မိတ်ဆွေသိလားကျမတို့ရဲ့အသက်တာထဲမှာယန္တုဟာစင်းရဲတဲ့သူပဲဖြစ်ဖြစ်ချမ်းသာတဲ့သူလိုပဲဖြစ်ဖြစ်တိုက်ခိုက်နေတာဖြစ်တယ်လူချို့တွေကစင်းရဲတဲ့လူမှာပဲပြဿနာရှိတယ်လို့ထင်တယ်ယန္ချမ်းသာတဲ့လူတွေမှာယန္တုမရှိဘူးလို့ထင်တယ်မှားသွားလိမ့်မယ်မိတ်ဆွေစင်းရဲတဲ့လူမှာရောချမ်းသာတဲ့လူမှာရောယန္တုရှိတယ်ယန္တုကမျက်နာမလိုက်ဘူးအရွယ်မလိုက်ဘူးပတ်စံရှိတာမရှိတာမယွေးပါဘူးသူဟာတိုက်ခိုက်ဖို့ရန်အတွက်ကြိုးစားနေတာဖြစ်တယ်ဒါကြောင့်မလို့ကျမတို့ဒီပညာရှိရမယ်ဒါကြောင့်မလို့ကျမတို့ဒီနှုတ်ကပတ်တော်ကိုသိဖို့ရန်အတွက်လို့တယ်သင်ချမ်းသာသည်ဖြစ်စေစင်းရဲသည်ဖြစ်စေနှုတ်ကပတ်တော်သိပြီးတော့မှန်ကန်စွာနဲ့ပြန်လေရင်ဆိုင်ဖို့ရန်အတွက်လိုအပ်တယ်အဲ့
အဲ့ဒီကယေရှုလိုပဲဖြစ်တယ်ယေရှုခရစ်တော်ဒီလေမြေကြီးကိုလာတဲ့ခါမှာစင်းရတဲ့သူတွေစီကနေပြီးတော့လဲနတ်ဆိုးမောင်းထုတ်တယ်လို့ချမ်းသာတဲ့သူတွေကိုလဲလွတ်မြောက်စေခဲ့တော်ဖရားဖြစ်တယ်ဟာလေလုယာအာမင်ယေရှုခရစ်တော်ဒီမြေကြီးကိုလာတဲ့အခါမှာလူသားတိုင်းအတွက်လာတယ်ဒီနေ့ကျမတို့ကိုလဲယေရှုကလူသားတိုင်းကိုလွတ်မြောက်စေမှာဖြစ်တယ်လူသားတိုင်းကိုဖရားသခင်စိတ်ဝင်စားတယ်လူသားတိုင်းကိုယံသူနှိပ်စက်နေတဲ့လူသားတိုင်းကိုဖရားသခင်ကယ်နှုတ်ပေးနိုင်တယ်တရားယုံကြည်ခြင်းရှိမယ်ဆိုရင်သူ့ရဲ့တမာတရားအတိုင်းပြောင်းလဲပြီးတော့တုံ့ပြန်မယ်ဆိုရင်ဒီအပေါ်မှာဒီ prophet တွေဟာပြောရမယ်ဆို prophet ဖြစ်တဲ့တဲ့သူတို့ဟာစီပွားရေးသမားမဟုတ်ဘူးအဲ့မဲ့ရှင်ဘရင်ကြတော့နိုင်ငံရေးသမားဖြစ်တယ်အဲ့လိရှေးအသက်တာမှာစီပွားရေးသမားနိုင်ငံရေးသမားဘာသာရေးသမားမျိုးစုံကိုသူဟာအမှုဆောင်ခဲ့တယ်ဒီနေ့တင်ဘလိုမျိုးကဏ္ဍမှာပဲဆက်ကဆက်ကတင့်ကိုချင်းချောက်လာတဲ့ရန်သူတွေလက်ထက်ကနေဖခင်ကတင့်ကိုကယ်နှုတ်ပေးမှာဖြစ်တယ်။ဘာကြောင့်လဲဆိုဖခင်သခင်ဟာတင့်ကိုအဲ့လောက်ထိချစ်တယ်။ဘာကြောင့်လဲဆိုတော့ဖခင်သခင်ဟာတင့်ဘေးနေရာမှာပဲရှိရှိတင့်ကိုအောင်မြင်စေချင်တဲ့ဖခင်ဖြစ်တယ်။တင့်အမှုပညာမှာရှိတယ်ဆိုလဲအမှုပညာမှာတင့်ကိုဖခင်အောင်မြင်စေလိမ့်မယ်။တင့်ဟာနိုင်ငံရေးမှာရှိတယ်ဆိုရင်နိုင်ငံရေးကဏ္ဍမှာတင့်ကိုဖခင်အောင်မြင်စေလိမ့်မယ်။တင့်ဟာအကယ်လို့မင်းစီးပွားရေးမှာရှိရဆိုဖခင်တင့်ကိုစီးပွားရေးကဏ္ဍမှာအောင်မြင်စေလိမ့်မယ်။ဘေးကဏ္ဍမှာပဲရှိရှိအဲ့ဒီမှာတင့်ကိုချင်းချောက်နေတဲ့နတ်ဆိုးတွေကိုဖခင်တင့်ကိုအောင်မြင်ခြင်းအခွင့်ပေးမှာဖြစ်တယ်။ဟာလေလုယာ။အကြောင်းလဲဆိုအချို့လူတွေကနတ်ဆိုးလို့ပြောရင်ဖခင်ကြောင့်နဲ့ပဲဆိုင်တဲ့နတ်ဆိုးလို့ပဲထင်တာ။မဟုတ်ဘူးတခါလေမှယန်သူကနုပညာနေပယ်ထဲမှာလည်းရှိနေနိုင်တယ်တခါလေမှယန်သူကစီးပွားရေးနေပယ်ထဲမှာလည်းရှိနေနိုင်တယ်ကျော်လည်းအနုပညာနေပယ်ကနှဆိုးကြတော့စီးပွားတော့မောင်းထုတ်လို့မရဘူးလို့ထင်တယ်နိုင်ငံရေးနေပယ်ကနှဆိုးကမထွက်ချင်ဘူးလို့ထင်တယ်ယန်သူကိုမအောင်မြင်နိုင်ဘူးလို့ထင်တယ်မဟုတ်ပါဘူးမိတ်ဆွေဘလို့နေပယ်ကယန်သူပဲဖြစ်ဖြစ်သင်နေကြမှာဖယားကံပေးထားတဲ့ခွင့်အာဏာအပြင်အောင်မြင်နိုင်တာဖြစ်တယ်။အေလိရှေအောင်မြင်နိုင်တယ်။ဟာလေလုယာဒီနေ့သင်ဒီလေးပဲအောင်မြင်နိုင်လိမ့်မယ်။အာမင်ပြောအောင်ဘလို့နေပေကယန်သူပဲလာလာ။ငါအောင်မြင်နိုင်တယ်။အာမင်ဒီနေ့ဖယားကံနှုတ်ကပတ်တော်အပြင်သင်ကိုယုံကြည်ခြင်းပေးပါစေ။အာမင်ပရိုဖက်အမျိုးသားတွေကလည်းနမိတ်လက္ခဏာလိုတယ်။အေလိယာနော်အေလိရှေနမိတ်လက္ခဏာလုပ်ပေးရတယ်။အဲ့ဒီပြင်ဘရင်ကလည်းနမိတ်လက္ခဏာလိုတယ်။မိတ်ဆွေသိလားနမိတ်လက္ခဏာဟာလောကကလူတိုင်းလိုတယ်။နမိတ်လက္ခဏာဟာဖယားခင်မဲ့တတ်နိုင်တယ်။လိုအပ်နေတဲ့လူတိုင်းကိုဖယားခင်ဟာအတွေ့ခံမှာဖြစ်တယ်။အာမင်ကျွန်မတို့ရခါလေးမှာရှင်ဘရင်ဆိုအားလုံးပြည့်စုံပြီ။ဘာနမိတ်လက္ခဏာမှမလိုတော့ဘူးလို့ထင်မှားသွားလိမ့်မယ်မိတ်ဆွေ။ရှင်ဘရင်နေလေနမိတ်လက္ခဏာလိုနေတယ်။ဒါကြောင့်အမှုတော်ဆောင်မှာရှင်ဘရင်နေကိုလည်းနမိတ်လက္ခဏာနဲ့အမှုတော်ဆောင်မှာပြောပါအောင်ငါရှင်ဘရင်နေကိုလည်းနမိတ်လက္ခဏာနဲ့အမှုတော်ဆောင်မယ်။စင်ရတဲ့လူတွေကိုလည်းနမိတ်လက္ခဏာနဲ့ငါအမှုတော်ဆောင်မယ်။ရှင်မြင်နေတဲ့မှာလည်းကျမ်းမာဖို့ရန်အတွက်လိုအပ်နေတဲ့သူတွေရှိရဲ့။ရှင်မြင်နေတဲ့မှာလည်းနတ်ဆိုးရဲ့ချင်းချောက်ချင်းတွေလက်အောက်ကနေလွတ်မြောက်ဖို့ရန်အတွက်လိုအပ်နေတဲ့သူတွေရှိတယ်။အာမင်။ပြောပါငါ့ကိုဖျားသခင်အဲ့အတွက်သုံးမယ်။အေးလီရှဲလိုမျိုးငါ့ကိုဖျားသခင်သုံးမယ်။ယန်သူတွေရဲ့လောက်ရတဲ့ကိုငါဟာသိတဲ့အတွက်ကြောင့်မလို့ရှင်ဘရင်တွေကိုပင်လည်းအမှုတော်ဆောင်ရတဲ့သူဖြစ်လာလိမ့်မယ်။ဟာလေလုယာအာမင်ဖျားခင်တဲ့ယုံကြည်ခြင်းကိုမြင့်တင်ပေးပါစေ။ဟာလေလုယာတို့ချိုးပါပတ်စံရှိနော်ပတ်စံမရှိတဲ့လူတွေကပဲနတ်ဆိုးညင်းစေခြင်းခံရပြီးတော့ပတ်စံရှိတဲ့လူတွေကအားလုံးအစဉ်ပြေနေတယ်။သူတို့ဘဝမှာဖျားကိုမလိုဘူးလို့ထင်နေမိတ်ဆွေမဟုတ်ပါဘူး။ကျမတို့အဲ့လူတွေကိုလည်းနမိတ်လက္ခဏာနဲ့အမှုတော်ဆောင်ပေးဖို့ရန်အတွက်လိုတယ်။အာမင်အာမင်အဲ့တော့ဖျားသခင်ဟာကြီးမားတဲ့အေဂျင်စီရှိတယ်ဒီယန်သူတွေဟာဣသရေလနိုင်ငံကိုခဏခဏလာပြီးတိုက်ခိုက်တာဟာသူတို့အသက်တာထဲမှာဖျားသခင်ကြီးမြတ်ခြင်းကိုမြင်ဖို့ရန်အတွက်ဖြစ်လာတယ်ယန်သူဟာတင့်ကိုခဏခဏလာပြီးတိုက်ခိုက်တာပဝင်းကျင်ကလူတွေဟာဖျားသခင်ကြီးမြတ်ခြင်းကိုမြင်ဖို့ရန်အတွက်ဖြစ်လာလိမ့်မယ်အဲ့တော့ဘယ်လိုမျိုးပြန်ပြီးတော့နော်တိုက်ခိုက်ခဲ့လဲဘယ်လိုမျိုးပြန်ပြီးတော့အေလိရှေဟာဒီယန်သူတွေကိုတိုက်ခိုက်ခဲ့တယ်ဆိုရဲအရာကိုကျမနဲ့အတူတူကြည့်ရအောင်အဲ့တော့အေလိရှေကဣသရေလရှင်ဘရင်ကိုပြောတယ်ဒီနေရာမှာမတော်နဲ့ဒီနေရာမှာမနေနဲ့ယန်သူကလာလိမ့်မယ်ယန်သူမလာခင်မှာအေလိရှေကယန်သူရဲ့အကြောင်းကိုကြိုပြီးတော့သိတယ်ဒီနေ့ကျမတို့ရဲ့တက်တာမှာယန်သူနဲ့ရင်ဆိုင်တဲ့အခါမှာအောင်မြင်ခြင်းနဲ့ဆိုရဲโอเคယန်သူကိုအောင်မြင်တဲ့သူဖြစ်ချင်တယ်ဆိုရင်ကျမတို့ဒီဖရားရဲ့မျက်မှောက်တော်ထဲမှာဖရားအတန်ကြားဖို့သိက္ခာအရေးကြီးပါတယ်ဖရားရဲ့မျက်မှောက်တော်ထဲမှာဖရားအတန်ကြားမှာပဲယန်သူရဲ့ရှေ့မှာသင်ဟာခြေတလှမ်းတာပြီးတော့သူ့ရဲ့လောက်ရက်တွေကိုစီးတားနိုင်မှာဖြစ်တယ်အကျိုးလူတွေကဝိညာဉ်ရေးရမှာမျက်စိပိတ်
at a gentle chill and go chubiromati. Elisha got a gentle chill and chubiti. Luria blood on pure lace. Elisha got a shimbi, a canem, a pure as a garum jarry. The girl Elisha alupums and a jalam jalarumati. The jararo pia knows or eh? Two. No, Dinia Matuabu Pia Pure, no Shimbiang, Yambiro to Arago, Cham Jare, Itrila Shimbia, around Natam Biro Nia Shuide, a canema Bura, Vejarala, a seaway tiny, a canema Bura, Vejarala, Rajmarumdi. I mean, Luri allowed you on what Tinzabiro Pure. Luri allowed Tidama, Tinzabiro Pure, Pajamululizo, Eli Shega, Jotilo, Bioman Jotilo. Dinema Piakin, the Jamari winning Miss City Point Beijing. ပြောလိုက်မယ်အဲ့ဒါဒီတေဟုတ်ဆရာတွေပဲကြိုးပြောမှာမဟုတ်ဘူးယုံကြည်သူတိုင်းရဲ့အသက်တာအတွက်ကိုယ့်ရဲ့အသက်တာအတွက်လိုအပ်တဲ့စကားကိုဖျားကမိတ်ဆွေကိုကြိုးပြောလိုက်မယ်အကျိုးလို့ရဲ့အဲ့ဒီအတွက်ယုံကြည်ခြင်းစတာဖို့လိုပြီအကျိုးတခုခုဆိုရင်ဆရာလှုပ်တင်လားလှုပ်တင်မလားဆရာမလှုပ်ရအောင်လားမလှုပ်ရအောင်လားကျမတို့လည်းမိတ်ဆွေရဲ့မိကုန်းနေဖြေးပေးခြင်းပါတယ်တစ်ခါလေးမှကျမတို့လ
ပဲ तू तू အလုပ်က full time job ဖြစ်တယ်အဲ့ဒါ तू ရဲ့ဒါပေမဲ့ကျမတို့ तू ကိုအောင်မြင်ခြင်းနဲ့ तू ရဲ့လက်ထဲမှာမရှုံးနိုင်ခြင်းဘူး battery ကတော့ round me round လာမှာပဲ เนาะอ่าล่ะจมรุละเวทโทปวยดิโหลบัวล่ะราวันราวทูเนาะตะปวยปี้ตัวเองแล้วนอกแต่สิงคอได้ปวยนอกตะปวยเปลี่ยนชื่อลาดาเว้ยเลยหุล่ะเนาะดาเดี๋ยวยอกจ้าเลยสุปูนาเลยเนาะ MMA လုတ်ကိုကိုလုတ်ဆောင်လာမယ့်အရာတွေကိုဖခင်ရဲ့မျက်မှောက်တော်ထဲမှာနေပြီးတော့ကျမတို့ကကြိုသိဖို့ရန်အတွက်လိုတယ်။တခါလေးမသူလုတ်လာမလားဆိုတော့သင်သိချင်မှသိလိမ့်မယ်။ဒါမဲ့သင်ဘာလုတ်ရမလဲဆိုတော့သိဖို့လိုတယ်။ဣသရေလရှင်ပြန်ကိုအေလိရှေပြောတဲ့အခါယန်သူလာမယ်လို့သူကနော်ပြောတာလေဟုတ်ချင်မှဟုတ်မယ်။ဒါမဲ့အရေးကြီးကတော့ရွှေ့ပါ။ဒီမှာမနေနဲ့ရွှေ့။အာမင်။ဘာလုတ်ရမလဲဆိုတော့
lo lo chin a pye chin ma bwa ma aung myin chin ni a mya yi ya de ta mai mai swe aung myin chin ya yong de na ma kaw ta phat ma le yan tu ye lou ye de ko chin ma ka kwe pi da le phit twa de hallelujah na le nai mu phaya khin ma za ba se amen chin ma lo di phaya ye zakaw na thong lai da ha aung myin chin me ya twa yong na ma kaw yan tu ye lou ye de ya ni le ka kwe pi da phit twa de ha mu chin ma lo phaya tan cha chin ha wit nyin tai pwe de ba စိတ်ကိုအရေးကြီးပါတယ်ကျမတို့ဝိညာဉ်နားတွေကောင်းဖို့ရန်အတွက်လိုတယ်ကျမတို့ဝိညာဉ်နားတွေဟာဖျားသခင်အတန်ကိုနားဆွင့်နေဖို့ရန်အတွက်လိုအပ်တယ်အာမင်အဲ့တော့ဖျားသခင်ကကျမတို့ကိုယန်သူထက်ခြေတလန်းတာတဲ့သူဖြစ်စေခြင်းနဲ့ကျမ်းစာထဲမှာဒါဝိဒ်ရဲ့တတ်တော်ကြီးပါဒါဝိဒ်ကယန်သူတွေသူ့ကိုတတ်တော်မယ်ဆိုအမြဲတမ်းဖျားကသူ့ကိုကြိုပြောတယ်တရက်မှာဆိုရင်ရောနသန်အသုံးပြုပြီးတော့
ရဲ့တက်လိမ့်မယ်အဲ့ဒီအတွက်ကြောင့်ဒါဝိတ်ကိုယောနသန်ရှောင်ခိုင်းတယ်မိတ်ဆွေအဲ့ဒါပါလေဖျားသခင်ကြိုပြောတာပြောပါအောင်ငါ့ကိုလည်းဖျားကြိုပြောမယ်ယန္တုငါ့ကိုဖျက်ဆီးလို့မရယန္တုငါ့ကိုထိလို့တော့မရငါဖျားလမ်းထဲမှာရှိနေတာဖြစ်တဲ့အတွက်ဟာလေလုယာအာမင်အမေရနာမကသေးနောက်တစ်ခေါက်လည်းဒီလိုပဲဒါဝိတ်ပြန်ပြီးတော့ရှောလူအတွက်ပြန်ပြီးတော့သူအစေခံတယ်အဲ့ဒီခါမှလည်းယောနသန်လာပြောတယ်ဒါဝိမင်းရှောင်းပါငါအဖေမင်းကိုတတ်တော်မယ်ဒါဝိဟာရန်သူသူ့ကိုမတက်ခင်မှာအမြဲတမ်းမှာဖခင်ကသူ့ကိုကြိုပြီးတော့စကားပြောတယ်ချို့လူတွေဘာကြောင့်ရန်သူနဲ့ထိတ်တိုက်တယ်ခဏခဏတွေ့ရလဲဆိုတော့ဖခင်ကြိုပြီးစကားပြောရအောင်နားမထောင်တဲ့အတွက်ကြောင့်ကျွန်တော်တို့နားထောင်ဖို့ရန်အတွက်လိုတယ်ပြောပါငါဒီနေ့ဆိုင်ဖခင်တန်နားထောင်မယ်ဖခင်စကားနားထောင်မယ်အာမင်တည့်ရမှာကြတော့ဒါဝိကကိလဆိုရဲမြို့မှာသွားပြီးကိလမျိုးကဣသရေလနိုင်ငံမှာပဲဣသရေလလူမျိုးတွေအမှနေထိုင်တယ်
damit pilati tet dia kila myo ma la pi lo tait de atwet chao mu lo dawit ka twa ku be de itrela lu re bhat ka ni bi pilati lu re o pyan tait a lo tait pi le pi yo sho lo wa ri ni ya yauk cha la yo dawit ko la sha da pilati lu re o tait pho la da ma hoh bu sho lu wa dawit ko tait pho yan twet la da a lo myo la de ka ma dawit ka le phaya ko me de ko ro kila myo ga lu re ha cino ko cho lo let the o at ma la no jamaro dhamma yan so prathama sa akhanji 23 ange 7 no tapan dawit ga kila myo da ro di cino ne cino yi lu ro ko cho lo let to at ja lai mi lo hu me shao do chara phaya ga at ja ba lai mi hu mai no mu yi aro phaya ga pyo de myo at lai me yan tu ri let the ma min yauk lai me dawit yan ne chwe chin me phaya ga to ko pye kai na phit de do tu pye de ไอ้สิเจซูรอเวตูปี้โลมโหไอ้นี่มาช้อลัวตูตะผู่ลาดาဖြစ်တယ်ယန်သူကလိုက်လဲဒါမဲ့ဒါဝိတ်ကအမြဲတမ်းမှာလွတ်မြောက်တယ်ပြောပါယန်သူလိုက်ပြီမဲငါလွတ်မြောက်လိုက်မယ်အာမင်တရားရှုံးနေမှုယန်တို့ဘုရားခေါ်ထားတာမဟုတ်ဘူးအောင်မြင်မှုယန်တို့ဘုရားခေါ်ထားတာယန်သူကတင့်ကိုဖြတ်စီးလို့မရအောင်ယန်သူကတင့်ကိုရှုံးနေအောင်လုပ်လို့မရအောင်အာမင်အမြဲတမ်းမှာဒါဝိတ်ကလွတ်မြောက်နေတယ်ပြောပါ အဲ့ဘင်တပ်ပြီးတော့ထူးဆန်းတဲ့အရာပါလဲဆိုတော့အငယ်24ရောက်တဲ့အခါเนาะဓမ္မရယ်ဆိုပထမဆုံးအခန်းကြီး23အငယ်24မှာဒါဝိဒ်ဒီဇိဖာတောင်အစရှိသောတိုးကြိုတောင်ကြားတို့၌နေ၍ရှောလို့ဒီနေတိုင်းရှာတော်လေသူ၏လက်၌ဒါဝိဒ်ကိုဖျားခဲ့အတော်မမူတိုးထဲမှာဒါဝိဒ်ကိုရှောလို့ကနေတိုင်းရှာတယ်နေတိုင်းရှာတဲ့အခါမှာသူတယောက်လည်းပတ်ရှာတာမဟုတ်ဘူး စစ်သား3000ပါတယ်စစ်သား3000နဲ့ဒါဝိတ်ကိုတော်ချင်းတော့ဒီတော်လေးထဲမှာရှာမိစေတော်ဆိုတာလေ3000နဲ့ရှာရင်တော့နှံ့ပြီဗောဟုတ်လားပြီးတော့နေတိုင်းရှာရင်တော့တနေ့မဟုတ်တနေ့တော့တွေ့မှာပဲလေဘလောက်ပုံလို့ရမှာလဲလူ3000ကလိုက်ရှာလူတယောက်ကိုလိုက်ရှာတွေ့ဖို့အရန်လွဲပါတယ်အရန်ကိုဖြစ်နိုင်ပါတယ်ယန်သူလက်သေးကိုရောက်ဖို့ဆိုတာအရန်ကိုသေချာတလောက်ရာဂိုင်တော့များပါတယ်ကိုစစ်ကိုလောက်နော်ရာဂိုင
ကဒါဝိဒ်ကိုယန်သူလက်ထဲကနေလွတ်မြောက်ဖို့ရန်အတွက်အမြဲတမ်းစကားပြောလို့ဖြစ်တယ်။ Go သွားပါ။ဘေးနေရာသွားပါ။ဒါပဲကြောင့်ဒါကြောင့်မလို့လေဒါဝိဒ်ကလေဖခင်တောင်းတော့အယံနာဆွင့်တယ်။နားမဆွင့်သေးမှာ哦အိနေရ။နော်။ဖခင်တနာမဆွင့်အိနေသူဒုက္ခရောက်မဲ့နေဖြစ်တယ်။ဖယားကင်ကျမတို့ဘာကြောင့်မလို့ယန်သူတွေနဲ့ကျမတို့ဘဝမှာစင်ခုံမှုတွေနဲ့တွေ့စီလဲဆိုရင်အဲ့မှာကျမတို့ဖယားတံပို့ပြီးတော့နားထောင်တယ်ဖယားတံနားထောင်ပြီးတော့ကျမတို့ဟာခြေလန်းနေလမ်းနေခါအောင်မြင်မှုတွေရလာတယ်အာမင်အဲ့တော့ကျမတို့ရဲ့သက်တာမှာဖယားရဲ့အတန်ဟာကျမတို့အသက်ရှင်ခြင်းအတွက်ကျမတို့ရဲ့ survive ဖြစ်ခြင်းအတွက်အလိုအဆုံးသောအရာအဲ့ကြောင့်ကျမတို့ကဖရာသခင်ရဲ့အတန်ပြင်ပမှာအခြားအရာတွေကိုအားကိုးပြီးတော့ယန်သူကိုပြန်ပြီးတိုက်မယ်ဆိုရင်မဖြစ်နိုင်ပါဘူး။ဖရာအတန်ကိုကြားခြင်းကဝိညာဉ်တိုက်ပွဲမှာအောင်မြင်ခြင်းအတွက်ပထမဦးဆုံးလိုအပ်တဲ့အရာပဲဖြစ်တယ်။အာမင်။ဖရာအတန်ကိုကြားဖို့ယန်အတွက်လိုတယ်။ဖရာအတန်နားထောင်ဖို့ယန်အတွက်လိုတယ်။ပြောပါငါဖရာအတန်ကိုနားထောင်မယ်။ငါရဲ့ယန်သူတွေကိုငါဖရာအတန်နားထောင်ခြင်းအပြင်အောင်မြင်မယ်။ဖယားသခင်ငါ့ကိုအဲ့မှာနီးလန်းနေပေးမယ်ဘလို့ခြေလန်းနေလမ်းရမလဲဆိုတော့ဖယားသခင်ငါ့ကိုစကားပြောမယ်ဟာလေလုယာအာမင်အဲ့ပြင်နောက်တစ်ခုကဘာလဲဆိုတော့အဲ့လိုမျိုးအေလိရှေကမြင်တဲ့အခါမှာသူကဣသရေလရှင်ဘီယံပြန်ပြောတယ်ဣသရေလရှင်ဘီယံကလည်းအရင်စိတ်ဝင်စားစရာကောင်းတဲ့လူဖြစ်ပါတယ်သူကတကယ်တော့နော်အေလိရှေပြောစကားကိုနားမထောင်ရင်လည်းရတယ်အေလိရှေပြောတယ်ဒီနေရာမှာမနေနဲ့ထွက်ပါလို့ပြောတဲ့အခါမှာဘာမှနော်အချက်လက်တွေပြည့်စုံတာမဟုတ်ရာဂိုင်းနှုံးနေနော်ဒီခါလေးကျရင်ကျမတို့ကတခုခုဆိုယုံမှုအရန်ခတ်တယ်နော် graph တွေကြီးမှယုံနေဓာတ်ပုံတွေ့မှယုံနေအဲ့ခေတ်မှာဓာတ်ပုံရိုက်တဲ့ဆက်လည်းမရှိပါဘူးနော် Instagram လည်းမရှိဘူး check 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 ဆိုပြီးတော့သတင်းပို့တဲ့လူလည်းမရှိပါဘူးယုံမှုဆိုအရန်ခတ်တယ်ဒါပေမဲ့ဣသရေလရှင်ဘုရင်ကအေလိရှေရဲ့စကားကိုနားထောင်ဒီနေ့ဒီမြန်မာမိတ်ဆွေဝိညာဉ်တိုက်ပွဲဆိုတာအများတန်းမှာဝိညာဉ်ရေးရနေပေမှာဖြစ်တဲ့အရာဒါကိုကျမတို့သိဖို့လိုတယ်ကျမတို့ရဲ့ယန်သူကအသွေးသားရှိတဲ့ယန်သူတွေမဟုတ်ကျမတို့ရဲ့ယန်သူကမမြင်နိုင်တဲ့နေပေမှာရှိတဲ့နတ်ဆိုးဝိညာဉ်ဆိုးတွေဖြစ်တယ်သူတို့ကြောင့်မလို့သူတို့ကလူတွေကိုအသုံးချပြီးကျမတို့ကိုတိုက်ခိုက်တာဖြစ်တယ်အခြေအနေတွေကိုအသုံးချပြီးတော့တိုက်ခိုက်တာဖြစ်တယ်ဒါကိုကျမတို့ကအကင်းပါဖို့လိုတယ်
ဣသရေလရှင်ဘုရင်ကတကယ်အကင်းပါတယ်။ तू ဒါဝိညာဉ်တိုက်ပွဲဖြစ်တယ်ဆိုတာ तू ယုံကြည်တယ်။ဒါကြောင့်ဝိညာဉ်ရဲ့နေပယ်မှာမြင်တော့ तू ပြောတဲ့အရာ तू ကလက်ခံပြီးတော့ဘာအသက်သေးမှမရှိဘူး။ဖြစ်နိုင်ချေမှလည်းမရှိပေမဲ့ तू ပြောင်းဆိုရင်ချက်ချင်းပြောင်းလာ။တကယ်တော့တက်တစ်ခုကပြောင်းနေပြောင်းနေဆိုလွယ်တဲ့ကိစ္စမဟုတ်ပါဘူး။အများကြီးကိကထဖြစ်တယ်။ instruction တွေအများကြီးပေးရတယ်။အကုန်ကြတယ်လေအများကြီးရှိနိုင်တယ်။ဒါပေမဲ့ဣသရေလရှင်ဘုရင်ဟာအယံကိုစမှတ်ဖြစ်တယ်။ဝိညာဉ်ရနေပေကိုနားလေတော်သူနဲ့အတူသူဟာပူပေါင်းတယ်။အာမင်။ကျမတို့ဝိညာဉ်တိုက်ပွဲတွေကိုအောင်မြင်ခြင်းနဲ့ဆိုရင်ဝိညာဉ်ရနေပေကိုအကင်းပါတဲ့သူတွေနဲ့အတူကျမတို့ပူပေါင်းဖို့ရန်အတွက်လိုတယ်။ဖျားသခင်နဲ့ကျမတို့လက်တွဲဖို့လိုတယ်။ဝိညာဉ်တိုက်ပွဲတိုက်မယ်လို့ဆုံးဖြတ်ပြီးတော့ဖျားနဲ့လက်မတွဲဘဲနဲ့ကိုယ်ဇာတိအပေါ်မှာအားကိုးပြီးတိုက်မယ်ဆိုရင်အဲ့ဒီလိုဟာမိုက်မဲတော်သူပဲ။ဘာကြောင့်လဲဆိုလို့ရှိရင်ဝိညာဉ်တိုက်ပွဲလို့ပြောကြတယ်ကွာဝိညာဉ်ရနေပယ်မှာအလုပ်လုပ်ဖို့ရန်အတွက်လိုတယ်ဝိညာဉ်ရနေပယ်မှာဆူတောင်းနေဖို့ရန်အတွက်လိုတယ်ဝိညာဉ်ရနေပယ်မှာချီးမွမ်းနေဖို့ရန်အတွက်လိုတယ်ဝိညာဉ်ရနေပယ်မှာတို့ကျမတို့ကြွေးကြော်နေဖို့ရန်အတွက်လိုတယ်ဝိညာဉ်တိုက်ပွဲဝင်နေပြောပြီးတော့ကျမတို့ကဇာတိလက်နက်တွေနဲ့ပဲတိုက်နေမယ်ဆိုရင်တော့ရှုံးမှာပဲအချို့လူတွေခုချိန်မှာပြဿနာတွေနဲ့ကြုံနေရကျမအားပေးပြစေမိတ်ဆွေအဲ့ဒါဇာတိတိုက်ပွဲပဲမဟုတ်ဘူးဝိညာဉ်ရနေပယ်မှာသင်တိုက်ပွဲဝင်ဖို့ရန်အတွက်လိုတယ်အာမင်ဆူစာတောင်းဖို့လိုတယ်သင်စူးစမ်းနေတယ်စူးစမ်းနေအပြင်မရနိုင်လုံနေလုံနေမထူးခြားလောက်စိတ်တွေမောဘလူးတွေပင်မဒုက္ခတွေရောက်အဲ့လိုမပြောဘဲသင်ဖြစ်နေဆိုအားပေးပြစေစတင်ပြီးတော့ဆူတောင်းကြည့်ပါစတင်ပြီးတော့ကြွေးကြော်ပါစတင်ပြီးတော့ချီးမွမ်းကြည့်ပါဝိညာဉ်ရနေပယ်မှာစတင်လှုပ်ရှားကြည့်ပါမမြင်နိုင်တဲ့ရန်သူတွေကိုသင်ဟာအောင်မြင်တဲ့အခါမြင်ရတဲ့နေပယ်မှာလေအပြောင်းအလဲတွေဖြစ်လာလိမ့်မယ်။အာမင်။ဟာလေလုယာ။အဲလိရှေကမမြင်ရတဲ့နေပယ်။မိုင်ပေါင်းများစွာဝေးတဲ့နေပယ်ကိုသူကကြိုးမြင်တယ်။ဒီနေ့မိတ်ဆွေသင်ဟာမမြင်ရတဲ့နေပယ်မိုင်ပေါင်းများစွာဝေးတဲ့နေပယ်ထဲမှာသင်အလုံးလုံးတွေဆိုဒီနေ့အနီးကဆုံးနေပယ်မှာအပြောင်းအလဲတွေဖြစ်လာလိမ့်မယ်။ဒါဟာဝိညာဉ်ရေးနေပယ်ရဲ့ညံ့မှာဖြစ်တယ်။ကျွန်မဒါအောင်နောက်တစ်ခါလေးထပ်ပြောခြင်းနဲ့မမြင်ရတဲ့နေပယ်မှာအပြောင်းအလဲဖြစ်ရင်မြင်ရတဲ့နေပယ်မှာအပြောင်းအလဲဖြစ်လာလိမ့်မယ်။အမြဲတမ်းမှာမမြင်ရတဲ့နေပယ်မှာအရင်ဖြစ်တယ်။ First spiritual realm မှာအရင်ဖြစ်တယ်။ Second မှာ natural realm မှာဖြစ်တယ်။သဘာဝနေပယ်မှာပြီးမှဖြစ်လာတာ။သဘာဝလွန်နေပယ်မှာအရင်ဖြစ်ပြီးမှသဘာဝနေပယ်မှာဖြစ်လာတာ။သဘာဝလွန်နေပယ်မှာရှုံးရင်မြင်ရတဲ့နေပယ်မှာလည်းရှုံးလိမ့်မယ်။ဒါပေမဲ့အရင်ဆုံးကမမြင်ရတဲ့နေပယ်မှာအရင်ဖြစ်တာအဲကြောင့်ကျမတို့ကမမြင်ရတဲ့နေပယ်မှာမတရက်တတဲ့လူတွေဖြစ်ဖို့လိုတယ်ပြောပါအောင်ငါဟာဝိညာဉ်တိုက်ပွဲတွေအောင်မြင်မယ်ဘာကြောင့်လဲဆိုတော့ငါကဝိညာဉ်ရဲ့နေပယ်မှာအမှုဆောင်တဲ့လူဖြစ်တာအာမင်ဒီဖျားတကယ်တင်းနေကျမအဲ့အတွက်ဉာဏ်ပညာပေးလိမ့်မယ်အေလိရှေကနေတဆင့်ဣသရေလရှင်ဘုရင်ကိုဉာဏ်ပညာပေးတယ်လို့ပဲတန်ရှင်သောဝိညာဉ်တော်ကနေတင့်ကိုဉာဏ်ပညာပေးလိမ့်မယ်ဘလို့မျိုးတိုက်ရမလဲဘလို့ရွှေ့လျားရမလဲဘုရားခင်ဟာတင့်ကိုဝိညာဉ်ရေးရနေပေးမှာမတ်တက်ရက်စီခြင်းလဲဟာလေလုယာအာမင်အဲ့တော့ဒီမှာကျမတို့ကြည့်ရခါအေလိရှေကအကြိမ်ကြိမ်ကဲတင်နေဆိုတာမြင်ရတယ်တစ်ခါပဲမကုတ်ဘူးနှစ်ခါပဲမဟုတ်ဘူးအကြိမ်ကြိမ်ကဲတင်လို့ဟိုမှာရှူရီနော်ရှင်ဘုရင်တော်အယမ်းစိတ်တူလာတယ်ကြာလာတော့ငါတစ်ဖက်ဘူးမတက်ရက်နေငါတို့ထဲမှာစပိုင်တယောက်ရှိနေပြီတင်တယ်နော် double cross လုပ်တဲ့လူဘယ်သူရှိလဲဟာသူစိတ်ထဲမှာခဏခဏကေတင်ချင်းခံရလို့တိုက်ဆိုင်တာမဟုတ်နိုင်တော့ဘူးဆိုပြီးတော့သူတို့တော့မှတ်လာမိစေတိလာဖခင်ကံတဲ့ရင်သူလက်ထဲကနေခဏခဏကေတင်မှာဖြစ်တယ်ဒီနေ့တည့်ရက်ပဲတင်ကံကောင်းလို့ကေတင်ချင်းခံရတာမဟုတ်တသက်လုံးတင်ဖခင်ကေတင်မှာဖြစ်တယ် hallelujah လက်ကိုတီးပြီးဖခင်ကိုချီးမွမ်းပါအချို့လူတွေရင်သူလက်ထဲနဲ့လွတ်လာမလဲငါကတိကတလီလွတ်လာတယ်ရေးလက်ကနေငါကတိကတလောရေးလက်ကတိကတလောမဖခင်ကရွေချက်ရှိရှိနဲ့လွတ်မြောက်စေတာအာမင်ဒီတစ်ခါပဲလွတ်မှာမဟုတ်တသက်လုံးဖခင်တင်ကိုကာကွယ်မှာစောင့်ရှောက်မှာဖြစ်တယ်ဘယ်နှယောက်ယုံကြည်လဲဖခင်တင်ကိုတသက်လုံးကာကွယ်စောင့်ရှောက်ဖို့ရန်အတွက်စက္ကထားတော်သူဖြစ်တယ်မိစွေဘက်ကယုံကြည်ဖို့ရန်အတွက်ပဲလိုတယ်ဖခင်ကကျမတို့ကိုအဆုံးထိတိုင်အောင်အချိန်ချင်းကဲတင်မယ်အဲလိရှေကအချိန်ချင်းကဲတင်တယ်လို့ပဲအဲလိရှေကအချိန်ချင်းလွတ်မြောက်ရနီးလန်းကိုပြောတယ်လို့ပဲဖခင်ကလည်းတင်ကိုအချင်းချင်းရန်သူ round တိုင်းမှာ better round တိုင်းမှာခဏခဏစိန်ခုံမှုတွေတိုင်းမှာတင့်ကိုဖခင်ကကေတင်မှာဖြစ်တယ်အာမင်အာမင်ကျမတို့တော့ကျမ်းစာမှာ silent 67ဟာကျမတို့ရန်သူနဲ့ပတ်သက်ပြီးဖခင်စိတ်ချမှုပေးတဲ့ကျမ်းစာဖြစ်တယ်ဖြစ်နိုင်တော့အငယ်1ကနေအဆုံးထိဖတ်စီခြင်းနဲ့ဒါပေမဲ့ဒီနေ့မှာတော့ကျမတို့အငယ်1နဲ့3ကိုဖတ်စီခြင်းကျမနဲ့အတူကြည့်ရအမြင့်ဆုံးသောဖခင်ဤကိုယ်ကာယဌာနတော်၌နေ
do du di ananda de go shin yi ayet ko kho ya lai me thara phya di nga kho long ya nga i ye dai nga ko za do phya khin phit taw mu di hu nga pyo so yi akay sin sit mo so yi chaw kwen na laga te tat do ana ne laga tin ko kin lut se do mu me amen ဒီစာလံအလွန်လှပတဲ့စာလံဖြစ်တယ်။ဘာပြောလဲ။အမြင့်ဆုံးသောဘုရားရဲ့ကိုယ်ကာယဌာနတော်၌နေတော်သူသည်အနန္တတကိုးရှင်ရဲ့အရေးကိုခိုရလိမ့်မယ်။ဘုရားသခင်ရဲ့ကိုယ်ကာခြင်းကိုသင်ဟာခံစားရလိမ့်မယ်။ဘေးချိန်မှာလဲဘုရားသခင်ရဲ့အနာမှာနေတယ်ဆိုရယ်။အမြင့်ဆုံးသောဘုရားရဲ့ကိုယ်ကာယဌာနတော်အင်္ဂလိပ်လိုဆိုလို့ The shadow of the Almighty. A yay suranga luye a nizo mashie, hola, jama yega jama be toto laila, jama anama, a nizo mashie, a yabe, then a payaye, a yay sura, payaye, a nizo nia, intimacy, payad kin, a draw win or dure go pure up today. Payane, a draw win or dure ha, gagwe beijing kanzaya lime. Payad game, gagwe beere kama, eh, no salam, goza tang a tikan, ever sonny jamaru jieka, a new mudo beere. A mumio beer and a cagwe pigeon canyare, Kala nani cagwe pigeon canyare, Mosoya choke when a yandure tongue choked in a cali pandare, and a mule yandu chancile, the hakawe pigeon canzame, yoga piarilla, cagwe pigeon canzame, then by my yanduria laya, la wagani, sitaji like chilile, cagwe pigeon canzame, that's a piambiro papa, that's in the inzabiate, salangoza tego, a sazon pian papa, ame, choluriquani sabiro pandire, a young sanga de luripite, piakin kamji bevasi, hallelujah. Yandu one thing with Tilomia, but low kneel and ever do lala. Tongue out in ever lala. Sit the live with Chilala. Yoga bayar in ever lala. Kneeling, nikimabe lala. Nyaba mabe lala. Yandu a thing with Tilomia, beche male. Payaye and Nizo Matin Nirechima. Payan can throw a changing gate and beam up today. Jamane to wink him out. Payang out a changing gate and beam. Payaga yandu gungao, a change, choyonzima mobu, yandu go a changing, change out a lupilla lame. Hallelujah. The name I think of Chow Yun Jenna Piag and Lumiao Sijan. The name I yandu with Chow Yun Jenna Piag and Lumiao Sijan. Yandu then Chow Boom Ho, Piag and Thing Yandu Aumian Puyandra. The name man can age you, Jijun, a tema di South Sijan. Hallelujah. Lord, give us faith, O Lord. Lord, give us faith with your word. Korea no go better, I've been to know Yum Jijan Beba. The name General Chang Yare Yare, Nanka, General Chideka, Chow Yun Say, and Machina, and Obuda Mazaba. Jamai Kuchi, Machang Yare Luri, Nanka Chideka, Chow Yun Jose, Machina, and Machina, and Mazaba. Hallelujah. Hallelujah. Rama Shakala Variandaraba Sekiri. Hallelujah. Hallelujah. Hello, Emma. Do I don't have his galley, Jama Yan the Voja, no chance I'm a little pure. Shuri shimbian, a pata piro. Told Jang Jang Shuri shimbian, the same poop and you eat your no go call billion. Cana, Yan do a little daughter, Shuri shimbian, say sola. Say poop and you eat your no go call billion. Yan do a say poobar. Yo, Yan do say poobar. Cana allow ye then a ha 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 lo yleba. I mean, actually, a young tense pianilo, not Jens and not Hana, young tense pianilo, and Ero Jidan and Lumina. I mean, you just Jiba, Jolie, Hada Gaji Biram Jidabe, the Jens of Papiro Jidan, I mean, Shuri Shimia, say Puni. They get all relaxing beyond do I like that. Do I in Apo Jide? Tell me, who are Lure say Mabu, do I say Punia? Come on. Devil is in trouble. Amen. Yendu a doka yam nevi yede. Hallelujah. Yendu a sepu yaleme. Ten sepu amamo. Yendu jang ten sepu nezu. Piandriyaba. Piandriyaba. Come on, remember. Piyakin abe machine. Ma sepu amamo. Yendu sepu ama. Elisha had a hari yendu sepu on low lighter. Then he chose all the eddy baited in yam alone. Yendu go sepu am pianlome baited lone. Amen. Hesha Nagari Jankani Lisa Shang and Sandema Piovida Pede. Matiado Drunai Chanda Machu Tarapia Maino Mui. Matiare Luria Broma, Yen Wuswamani Nine. Droha, Puban Niame. Banyao Yongji, the Tay Yenduria, Puban Nialeme. Then Puban Mam home. They are Apio Nine. Sawen Nine. Yen Wuswan and Niare Quingo Yaleme. Lone Chonzan and Niare Quingo Yaleme. Then Yenduriado, Say Puyaleme. Eluma Bio Pileme. Then Doka Pilumialo Say the Jaleme. Hallelujah, hallelujah, amen. Deep yet the Nama, Shuri Shimbia, Pajamlo Israel Luri, Tailum Yarali. A Chow Yingaro, Paya the King, Shilo Pit. Israel Luri Bama,
ဖရာသခင်ရှိနေလို့အဲ့တော့အမြဲတမ်းမှတ်ထားပါသင်ဖရာဘက်မှာရှိတယ်ဆိုရင်အမြဲတမ်းအောင်မြင်လိမ့်မယ်အမေသင်ဖရာတစ်ဖက်မှာရှိနေတယ်ဆိုရင်တော့ရှုံးနေလိမ့်မယ်တိုက်ပွဲသင်အောင်ကျင်နေဆိုရင်ဘေးဘက်မှာပါလေဆိုရတော့အရေးကြီးရယ်လောကနိုင်ငံနဲ့ဖရာနိုင်ငံဆိုင်ပြိုင်တိုက်လန်တဲ့အခါဘေးဘက်မှာသင်မတ်တည့်ရမှာလေလောကဘက်မှာမတ်တည့်ရပြီးတော့ရန်သူဘက်မှာမတ်တည့်ရပြီးနဆိုးခိုင်းသမျှနေတိုင်းလုပ်ပြီးသူပြောတဲ့ရာအလုံးနားထောင်နေပြီးတော့တိုက်ပွဲကိုသင်အောင်ဖို့ဆိုတာမဖြစ်နိုင်ဘေးဘက်မှာမတ်တည့်ရလေဆိုတဲ့အရာစကားပြောသွားပြီပြောပါဦးမှန်ကန်တဲ့ဘက်မှာငါမတ်တည့်ရမယ်သာဝရဘုရားဘက်မှာငါမတ်တည့်ရမယ်အရှုရရှင်ပြင်ရှုံးရခြင်းအကြောင်းရင်းကယိုယိုလေးပဲစစ်တဲ့လက်နဲ့မရှိလို့မဟုတ်ဘူးဤပညာမရှိလို့မဟုတ်ဘူးလူမရှိလို့မဟုတ်ဘူးအကြဉာဏ်မရှိလို့မဟုတ်ဘူးအားလုံးရှိတယ်အားလုံးပြည့်စုံတယ်အကြောင်းရင်းတစ်ခုပဲဖရားဘက်မှာမရှိလို့ဖရားကသူ့ဘက်မှာမရှိလို့တကယ်လို့ရှုရရှင်ပြန်တော်တော်ယူပါယုံကြည်တဲ့ခေါင်းဆောင်တယောက်ဖြစ်တယ်သူ့အနေနဲ့ကြည့်မယ်ဆိုလူအနေနဲ့ကြည့်မယ်ဆိုရင်ကိုလိုနီလောက်ရှင်နေသူကသူများနိုင်ငံသိမ့်ပိုက်ရှင်နေဒါသူ့နိုင်ငံသားတွေအတွက်ကတော့ဟာငါတို့ရှင်ပြန်တော်တော်ကိုယူပါယုံကြည်မာတာပဲလူအနေနဲ့ကြည့်အားကျစရာအကြောင်းရင်းတွေရှိရဲ့ဒါမဲ့သူ့ရဲ့ပြဿနာသူ့ရဲ့လောက်ရမှာဖျားမပါဖျားမပါရင်သင်ဘလောက်ပဲတော်တော်ဘလောက်ပဲယူပါယုံရှိရှိဖျားမပါတဲ့အလုပ်မှာတော့အောင်မြင်ဖို့ရန်တော့မဖြစ်နိုင်အာမင်အဲ့ကျမတို့ဒီတကယ်ပဲလှုပ်လေသမျှမှာအောင်မြင်တဲ့အသက်တာကိုသွားခြင်းနေဆိုရင်ဖျားဘက်မှာမတ်တည့်ရပါပြောပါဦးငါဖျားဖက်မှာပဲမတ်တည့်ရရမယ်ဟာလေလုယာဘလောက်ပဲသင်တော်ပါစေဘလောက်ပဲယူပါယုံနေကြီးပါစေဖျားရဲ့တဖက်မှာဖျားရန်သူဘတော်မှမလုပ်ပါနဲ့အချို့လူတွေကျမတို့အခုကြည့်ရအရန်အုံနောက်တွေမြင်လာလေးလေးနော်ပို့ပြီးစာတက်လာလေးလေးပို့ပြီးအိုင်ဒီယာတွေကောင်းလာလေးလေးဖျားသခင်စန့်ကျင်လာကြတယ်ဖျားဆိုတာမရှိပါဘူးလို့ဘေးကနေထွန်လိုက်တဲ့တွေးခေါ်မှုတွေလည်းမသိဖျားဆိုတာမရှိဘူးလို့ဖျားသခင်မတက်နိုင်ဘူးလို့ဖျားကိုကဲ့ရဲ့တယ်ဖျားကိုအပြစ်တင်တယ်ဖျားသခင်ကိုရှုံချတယ်သူတို့ရဲ့ပါဇက်ကနေမိဘတွေကယုံကြည်သူဖြစ်ပေမဲ့သားသမီးတွေကအဲ့လိုမျိုးဖရာကိုဆက်ဆံလာဘာလို့လဲအုံနောက်တွေကြီးလာတယ်ညီးပညာတွေတက်လာတဲ့အခါသူတို့ထင်တာတော့သူတို့ပဲအားလုံးလုံနိုင်တယ်ဒါတွေအားလုံးသူတို့အစာပြုတ်ခဲ့တာလို့သူတို့ကိုသူတို့ထင်နေလားမသိပါဘူးဒါပေမဲ့သူတို့အားလုံးအစာပြုတ်တာမဟုတ်ဘူးအဲ့ဒါတွေအားလုံးဖရာလှုပ်ပေးခဲ့တဲ့ထဲကနေဖြစ်လာတာဒါပေမဲ့လူကကိုယ့်ကိုအားကိုးလာတဲ့အခါဖရာရဲ့ယံသူဖြစ်လာဖရာသခင်ကိုဂယုမဆိုင်တော့အဲ့တော့ကျမတို့ကအနေသိမ့်များတယ်ရှုံးဖို့ရန်အတွက်လုံလောက်တဲ့အကြောင်းရင်းပဲဖြစ်သွားပြီဖခင်ရဲ့တစ်ဖက်မှာနေပြီးတော့အောင်မြင်လို့မရဘူးဖခင်ရဲ့တစ်ဖက်မှာကျမတို့ဘေးအချိန်မှာရောက်လာလေနံပါတ်၁ကျမတို့ရဲ့အသက်တာထဲမှာဖခင်ကိုစွန့်တဲ့အချိန်မှာရောက်လာတယ်ဘယ်တော့မှဖခင်ရဲ့တစ်ဖက်မှာမနေပါနဲ့ဖခင်ကိုစွန့်တဲ့အချိန်ဟာဖခင်သခင်ရဲ့တစ်ဖက်မှာတင်ရောက်သွားပြီဖြစ်တယ်နံပါတ်၂အနေနဲ့ဖရာသခင်ရဲ့ယံသူကိုချစ်နေခြင်းကလေဖရာရဲ့တစ်ဖက်မှာတင်ရောက်သွားခြင်းပဲဖြစ်တယ်။ဖရာကမနစ်သက်တဲ့အရာတွေအပြစ်ကိုကျမတို့ချစ်တယ်။ဖရာမနစ်သက်တဲ့ဘဝကိုကျမတို့ချစ်တယ်။ဖရာစကားနားမထောင်ဘူးဆိုရင်အဲဖရာရဲ့တစ်ဖက်မှာကျမတို့ရောက်သွားခြင်းပဲ။ရှောလူလို့ပေါ့။ဖရာတို့သူမစွန့်ဒါမဲ့ဖရာမကြိုက်တဲ့အာမလက်လူတွေသွားချစ်နှမျောတယ်အာမလက်ရှင်မျိုးနှမျောတယ်အာမလက်မျိုးကပစ္စည်းတွေနှမျောတယ်ဖခင်ပြောတယ်အာမလက်အမတ်ရှိသမျှရှင်းရှင်းဖြည့်ဆည်းရမယ်ဒါပေမဲ့သူမဖြည့်ဆည်းနိုင်အချို့လူတွေလည်းလောကကိုအယံချစ်တယ်လောကသားတွေကိုအယံချစ်တယ်ဖခင်နဲ့ရှင်လိုက်ကျမတို့နှလုံးသားပြတ်သားဖို့ရန်အတွက်လိုတယ်ဖခင်မုန်းတဲ့အရာကျမတို့မုန်းဖို့လိုတယ်ဖခင်ကမုန်းတဲ့အရာတွေရှိလားရှိတယ်အချို့လူတွေဖခင်ချစ်တတ်တော့အားလုံးချစ်လိုက်မယ်ထင်တယ်မဟုတ်ဘူးဖခင်ကဆက်ဆုပ်ယွန်ရှာတဲ့အရာတွေ list နဲ့ကိုရှိရဲကျမ်းစာထဲမှာကျန်စာတိချပြန်ဖတ်ကြည့်ပါဖခင်ရဲ့တစ်ဖက်မှာဘေးချင်းရောက်လာလေနံပါတ်1ဖခင်ဆွန့်တဲ့အချိန်နံပါတ်2ဖခင်မုန်းတဲ့အရာတွေကိုချစ်နေတဲ့အချိန်နံပါတ်3အနေနဲ့ဖခင်ချစ်တဲ့လူတွေကိုမုန်းတဲ့အချိန်ဖခင်ချစ်တဲ့လူတွေအခုအေလိနော်ဒီအေလိရှဲတို့ဣသရေလလူတို့ဆိုတာဖခင်ချစ်တဲ့လူတွေဖခင်လူမျိုးလို့ဖခင်တရားဝင်ကြီးညာထားတာလောကကြီးမှာအဲ့ဒါကိုရှုရရှင်မြတ်အလိုလိုနေလာမုန်းတယ်လာတိုက်တယ်ဖျားချစ်တဲ့လူတွေတော့မတိုက်နဲ့နော်။ဖျားချစ်တဲ့လူတွေကိုတော့ပြီးမတိုက်ခိုင်းနဲ့။အဲအလိုလိုနေနဲ့တည်းဖျားတစ်ဖက်ကိုရောက်သွားတာဖြစ်တယ်။
အကျွန်မတို့တက်တာမှာတိတ်ကိုအရေးကြီးရယ်မှန်ကန်တဲ့ဘက်မှာမတရက်တဖို့တိတ်ကိုအရေးရှိအဲ့ဒါပညာရှိဖို့တိတ်ကိုအရေးကြီးရယ်တန်ရှင်းသောဝိညာဉ်တော်ဖျားမိတ်ဆွေလမ်းပြပါစေအာမင်အဲ့လမ်းပြမှုကိုခံယူပါမိတ်ဆွေအမြဲတမ်းအောင်မြင်ခြင်းနဲ့ဆိုရင်ဆုံးဖြတ်ထားမယ့်အရာတစ်ခုကငါဖျားရဲ့တစ်ဖက်မှာဘယ်တော့မှမတက်မရဖျားမနစ်တဲ့ရာတွေဘက်မှာငါဘယ်တော့မှမတက်မရဘူးဖျားချစ်တဲ့လူတွေရဲ့တစ်ဖက်မှာလည်းငါဘယ်တော့မှမတက်မရဒါဝိရဲ့အောင်မြင်ခြင်းကလက်နက်ရှိလို့လည်းမဟုတ်ဂေါလိယောသွားတိုက်တဲ့အခါဘာလက်နက်ပါကြောက်တုံးလေးလက်နက်ရှိလို့သူအောင်မြင်တာမဟုတ်ဘူးဖျားသူနဲ့အတူရှိလို့ဖျားဘက်မှာသူမတက်ရလို့ you need to choose တင်းရွေးရမှာဖြစ်တယ်တင်းဘေးဘက်မှာမတက်ရမှာလေရွေးရမယ်ဂေါလိယောရှုံးနေခြင်းအဆက်ဆက်ရရအားနေလို့မဟုတ်ဘူးအားလုံးပြည့်စုံတယ်ခွန်အားပြည့်စုံတယ်လက်နက်ပြည့်စုံတယ်အမေဒိုင်းကင်ပေးတဲ့လူတယောက်ဓာတ်ကင်ပေးတဲ့လူတယောက်အမလေး तू อ่ะเนาะစတိုင်နဲ့မလိုင်းနဲ့လာတာဒါပေမဲ့အားလုံးပြည့်စုံပြီးရှုံးတာတခုပဲဖယားသူ့ဘက်မှာမပါလို့ဖယားတကင်အတူပါရှိခြင်းကိုအရာအားလုံးထက်တန်ဖိုးထားပါဖယားတကင်အတူမပါရှိဘဲနဲ့ကိုယ့်ကိုယ်စိတ်ချမှုတွေတိတ်ကိုပြင်းထန်နေတယ်ဆိုရင်အနေဇုံထဲကိုရောက်နေပြီဆိုတာသိပါဖះမပါဘဲနဲ့ဘယ်ရ confident နေရနေတာလဲဖះတစ်ဖက်မှာမက်တဲ့ရဲ့ဘယ်သူမှမခံနိုင်ဘူးဘလောက်ပညာတတ်တဲ့သူဖြစ်ပါစေဘလောက်အင်အားတွေကြီးပါစေဘလောက်ပစ္စည်းတွေစုံလင်ပါစေဖះမပါတဲ့သူကရှုံးသမားပဲဖြစ်တယ်အမနောက်တဲ့တစ်ခုအနေနဲ့ဝိညာဉ်တိုက်ပွဲဝင်တဲ့အခါရန်သူတွေနဲ့တင်ရင်ဆိုင်တဲ့အခါမှာအရေးကြီးတဲ့အရာတစ်ခုဒီမှာဒါနဲ့ပတ်သက်ပြီးပြောကြရဲဓမ္မရဆိုသဒ္ဓါဆောင်ခန်းကြီး6အငယ်14ကနေ19မှာအော်ကျမတို့ဆက်ပြီးတော့ဖတ်ရအောင်ထို့ဖြစ်ပျက်ကိုခုနကတော့နော်အီလိရှေနဲ့ဣဒရီလာရှင်ဘီယင်းနဲ့ရှုရီရှင်ဘီယင်းအကြောင်းပဲဖြစ်တယ်ဆက်ပြီးတော့ဖတ်ရအောင်ထိုမျိုးတို့ညင်းစည်းတရေယထာစည်းသူရေဘူချီများကိုဆေလွတ်သဖြင့်ဒါဘယ်သူကဆေလွတ်တာလဲဆိုရှုရီရှင်ဘီယင်းဆေလွတ်တာအီလိရှေဆိုရလူရှိတယ်ဆိုရဲကြောင့်သူကြားလဲကြားရောအီလိရှေသူဆုံးမချင်တယ်အဲ့ဒါကြောင့်မယန်သူတွေတော့တက်ဆိုပြီးတော့နော်လွတ်လိုက်တယ်သူရဲ့တပည့်တွေကဲသူကဖျောက်ညခါရောက်၍ထိုမြို့ကိုဝိုင်းထားကြိုက်နနက်စောစောဖျားသခင်လူဤကျွန်းဒီထ၍ပြင်းတို့ထွက်တော်ခါမြင်းစီသူရဲ့ယထာစီသူရဲ့ဘူချေရုသည်မြို့ကိုဝိုင်းလျက်ရှိကြသည်ဖြစ်၍အိုသခင်အဘေတို့ပြုတ်ရပါမည်နီမိမိသခင်အားဆိုလေအီလိရှေကမစိုးရိမ်နှင့်သင်တို့ဘက်၌နေသောသူတို့သည်ယန်သူတို့ဘက်၌နေသောသူတို့ထက်သာ၍များကြသည်ဟုဆိုလျက်โอ้ทาราพยาอีดูดิမြင်နိုင်မြေကြောင့်သူဤမျက်စိကိုဖွင့်တော်မူပါဟုဆူတောင်းသည့်အချိန်ทาราพยาသည်ထိုလူလင်မျက်စိကိုဖွင့်တော်မူသဖြင့်အေလိရှေပတ်လင်၌တတော်လုံးသည်မိမြင့်မိယထာနှင့်ပြည့်သည်ကိုမြင်လေအာမင်အဒီပြပြမှာနော်ဒီရန်သူတွေသူတို့ကိုဝိုင်းလာတဲ့ခါမှာအေလိရှေမှာကျွန်းတယောက်ရှိရယ်နော်အဲ့လူကမနဲ့လဲကြားမိုးလင်းလဲမလို့နော်သူအပြင်လဲထွက်ရောရန်သူတွေအားလုံးသူ့အိမ်ဝိုင်းထားတော့သူမြင်တယ်အားလုံးကခတိတီနဲ့เนาะဒီလိုမျိုးပေါ့เนาะချိန်ထားပြီးတော့ဟဲ့လားဒါကတော့အဲ့ချိန်မှာတော့တနတ်တော့မရှိဘောဒါပေါ့เนาะတခုခုပေါ့သူတို့ချိန်ထားမှာပေါ့အဲ့ဒီရှေ့ထွက်လာလို့ကတော့ကျွန်တော်ရှိုက်ပြီဆိုပြီးတော့ဟဲ့လားအဲ့လေအဲ့တော့ဘာလဲသူတို့ကလည်းလုံးဝเนาะအဲ့မှာအစင်သစ်အနေထားမှာရှိရောဟိုလိုလဲမြင်လိုက်တော့ချက်ချင်းတော့တကားလေးပဲပွင့်တယ်ချက်ချင်းပြန်ပိတ်လိုက်တာနေမှာဘာဖြစ်လို့ဆိုအရန်ကြောက်သွားတယ်နော်ရန်သူကအရှိတက်တဲ့ကြီးမှဆိုတော့သူလည်းတော်တော်လန့်သွားပုံရပါတယ်ပြောရစကအိုးသခင်နဲ့နော်အာမေသိအတန်နဲ့တော့ပြောလေးတယ်အိုးသခင်နော်အိုးဆိုရန်လန့်သွားတယ်မျောလင်းချက်မဲတဲ့ပုံစံဟဟလာစိုးရိမ်တဲ့ပုံစံတခါလေးလေးကျမတို့လို့ပဲရန်သူနဲ့ထိတ်တိုက်တွေ့အိုးဆိုပြီးတော့နော်ကျမတို့လန့်သွားတယ်ကြောက်ရွံ့နေစိုးရိမ်နေမျောလင်းချက်မဲသွားတယ်ဒီလူလေးလိုပဲဖြစ်တယ်ဒါပေမဲ့အန်အိုးစရာကောင်းတာအဲ့ဒီသူဟာအဲ့လေဂျေနာကိုလိုက်တဲ့အခါမှာ तू ကအနေများနေဆိုတော့ तू တိတိနဲ့ तू လိုက်လာတာဖြစ်တယ်။တိတိဘယ်နှယောက်တိလဲကျမတို့လေယေရှုနာကိုလိုက်တဲ့အခါရန်သူတွေပေါ်လာတာဖြစ်တယ်။နတ်ဆိုးဘယ်နှကောင်ကနေဘယ်နှကောင်လဲကျမတို့ယူလို့မရ။တင်ယေရှုနာကိုလိုက်လိုက်တဲ့အတွက်ကြောင့်။အရင်တော့အသင်ရင်နတ်ဆိုးတွေကမနှောက်ရှက်ဘူးသူတို့ဘက်မှာရှိနေတာ哦။နော်လား။သူတို့မနှောက်ရှက်ဘူးတင်哦။ဒီတိုင်းပဲဖြက်ပဲဖြက်စီးရ။နော်။ဒါမဲ့ယေရှုဘက်ကိုလေလိုက်လေလိုက်လိုက်ကိုရန်သူတွေအားလုံးတင်တစ်ဖက်စီဖြစ်သွား။အဲ့မိတ်ဆွေတိလားကျမတို့အဲ့ဒီမှန်ကန်တဲ့ဆုံးဖြတ်ချက်ကိုချဖို့ရန်အတွက်လိုတယ်။အာမင်။အဲ့တော့အီလိရှေကျွန်ကအီလိရှေနောက်ကိုစွန့်စားပြီးသူကလိုက်လာတာဖြစ်တယ်။ဒီနေ့ကျမတို့လည်းယေရှုနောက်ကိုလိုက်တဲ့အခါမှာယန်သူတွေရှိရဆိုကျမတို့သိဖို့လိုတယ်။ယန်သူဆိုတဲ့ကလောကကြီးလူတွေကိုပြောတာမဟုတ်ဘူး။ဝိညာဉ်ရေးနေပယ်ကမမြင်ရတဲ့နေပယ်ရဲ့ယန်သူတွေကိုပြောတာဖြစ်တယ်။အဲ့တော့ဒီကျွန်ကဆက်ပြီးတော့လိုက်နေစေပဲ။
I mean, to ye majaro yendure in a tree larica. Do ye yum chichin, not do ye a tema, send them a pipu yin sign boyandra. I make Jesu or palazo, do ha. Do ye a tema, man can a winning ye a covering she, a coy a gashi. Dimajama, a ye ji a chapu pyogen. Yendure ha. A chain may with him, Dakaila Naimare. Then in Boama, Winnie Yama, a car quay shiba say. A churia, long ranger load. The yaw of tear, Yendurego, Dakaipo yandra sinza. Maybe any thing yare. Then Winnie Yama, carver, a quay car lope it hare. Counts only shibu yandra thicko yeji. When you am a tenor suit down pain, it comes on the shibo yeji. Di chunga, when you are neighbor, mummy and deputua. Tatamoto chow de so yene, oh, Miolinja mere. That meant to get a winny and neighbor, my payata be a congin to many, tell I she. Have it to mummy and devil. Did it tomorrow, mummy and de chima, tomorrow, winny yago. Gag, we beat her a gowns on the shibo yandra, they go yeji. Throw a suit down pigeon absent. Elisha suit down pigeon absent, chunga, winny, yes, he point one. Then it delivered winning gowns on the suit down pigeon up in tomorrow, winning near neighbor, poor in Delame. Amen. Gendry, lawyer digo, Belumupian, Tompian yamlays or mangans on Nale Lalime. A tea out him and Ivane. Tea out him a cocoa, Matam Yepane. Manam Givane, Abbe Biazi. Just see Jay Sam, man up yet. Tea out him need ha. Winning and neighbor, my peroma safe, my people. Malone Chomu. I mean, my connect look tabu lure. The gay payard the king, Nemo Dorema, change you re, payard the king, lure ne. Chase that tabu yandra, they go yeji. Jama Goran Billy Amuro sound be made. Jama, spiritual covering out my knee tiny. Malaysia Nangama, DUMC Athena, a spiritual covering out my knee tiny. Jama Winnie Yatta, Athena, Winnie Yatta, Siazolia, Athena, no Siazolia, Usa Mune. When ye are, Gagway Pigeon, how much more need time? Hey, come on, Jandua Jamal dying, Sarayo, die, die, Lumiaro. Gowns on you, Pietamima, do a die, Luyama. Jamal just suit down being in the intercessory, Pietamima Jamal, do a Tilo Yam. I mean, Jesu Robe, Gowns on the suit down being a query, a tenor, didi, no di, DMZ tenoro, Yamana and America make a tenor, Gagway Pitarika, Jamaha, long chom need up, Pieter. Amen. Mr. Tajamu, take out him and Nibane. Yendu she is authenticate theory, so ye. Ayendu a mamiere and nepe mapsides authenticate theory, so ye. Ayendu a day out him a hopus authenticate theory, so ye. Then one by one chapel missing Zabane. A jewelry, a yendu theatre, I do a time, maybe at Wetin Lamde. No, they will come awake again, not the yaw, the poil only lama pit. The angel at the poil only minita. Yendu Rama smap pit, but Roma dear Lomlo, a poil I bet low loaded. Then a crania, smat them a view, the quality of heaven nature, a poem nature. A thin on em nature, the out heaven, a video, YouTube, veggie, video, piace, come. Mahabu, a thin on a chaser polore, circle being a chaser poy and a low adder. Amen. Tinyama home cemetery, the lure, the poor piakins, a gabio bazi. Amen. Chase a boy and a lure. When you are in a tent to suit down pain, he may covering low pain, may do it lure. Yendo what a gay she may sway. Amen. Then, mamien I nature, mamien edure. Then, matine I nature, matine I nedure. Then, to meta yap be may lure lure. Then, go and let to me out of meta yap be boy and a lure. Hallelujah. Hello, hello, Piolo. See, I'm already not a suit down pain. Suit down pain over La Piolo Romia. Dima, Eli Shay, Chunha. Chiba. John Lojanza don't know it. Elisha, John Lodone. Then a Jamaru delay. The zone the cune, not the zone. When you gowns on a chase a day come, a ten on a chase a day come, bring you shibo lure. A Joe Luria, Bama bring you machine. Suit down, baby, no way pura. Taro Jamaru, either in a suit down beta, Lumia Chandra suit down beta, Jabare. Them a spiritual covering jarro, Maduro. When you yama, a cargway you raise one Maduro, a near and drop it, Daga. 24/7, no, I'm near and drop. I eat drink a roach, tomorrow, bring in pebble lure, then on it. I'm near to bashi chin, people lure. Dima Elisha, John Lobureka, then he had the Elisha, a sick and odu. Then they let a
။ဒါမဲ့ဒီအတင်းတော်ရူပါယုံတိတော်မသိဘူး။အစေခံမှုလည်းမရှိဘူး။စိတ်လည်းဝင်စားဆိုသင်ပရိညာမရှိဘူးတကယ်တော့။စိတ်ထဲမှာပဲကိုယ့်ကိုပရိညာရှိတယ်လို့ထင်တာ။ဒါမဲ့တကယ်တော့ပရိညာမရှိသားဘူး။အဲ့ကျွန်မတို့ပါဝင်ဖို့ရန်အတွက်လိုတယ်အသင်းတော်မှာဧဝံဂေလိနဲ့ပတ်သက်ပြီးခေါင်းဆောင်တွေကပြောလာတယ်ဖျားသခင်ယူပါယုံတွေပြောလာလိုက်ပါဖို့ရန်အတွက်လိုတယ်အကုန်လုံးတော့အလုပ်တွေကိုပြစ်ပြီးတော့အမှုတော်ဆောင်မှာလို့ကျွန်မတို့ဆိုလိုတာမဟုတ်ဘူးဒါပေမဲ့ကိုယ်တိုင်ပါဝင်ဖို့လိုတယ်စိတ်နှလုံးထဲမှာရှိဖို့လိုတယ်ဆူတောင်းဖို့ရန်အတွက်လိုတယ် transaction ရှိရမယ်အသင်းတော်နဲ့သင်တဲ့ကြားထဲမှာအသွားအပြန်အသွားအပြန်ဆိုတာရှိရမယ်လူတွေမဟုတ်ဆူပဲတောင်းပေးဆူပဲတောင်းပေးဆရာဆရာမတို့ကျွန်တော်တော့ပဲလုပ်ပေးကျွန်တော်ကတော့ဘာမှပြန်လုပ်ပေးဖို့ဆန္ဒမရှိဘူးကျမတို့အဲ့လိုမျိုးသွားလို့မရပါဘူးဝိညာဉ်ရနေပေမှာအဲ့လိုပုံစံနဲ့မသွားပါဘူးတကယ်ပဲတက်မှာအသင်းတော်နဲ့ဗြိဉ္ဉ်ရှိပြီလားဖျားလူတွေနဲ့တင်တာတကယ်ဗြိဉ္ဉ်ဖွဲ့ထားတဲ့သူဖြစ်လားဒီမှာဒီအစေခံကိုကြည့်ပါဒီအစေခံကအေလိရှေရဲ့အစေကိုခံတယ်သူကမနဲ့မိုးလင်းစိုးစိုးမှထတယ်ဆိုတော့တွေ့ရတယ်ကြည့်သူစရာတော့မထသေးဘူးနော်ထတာလည်းဖြစ်ရင်ဖြစ်မှာပေါ့ဒါပေမဲ့ तू ကအရင်ထပြီးတော့အိမ်တကားတွေ तू ဖွင့်နေစပြီးဖျားခင်ထက်မှာဆူတောင်းတဲ့လူတစ်ယောက်ဖြစ်တယ်ဆိုတော့ကျမတို့တွေ့ရတယ်အဲ့ကြမို့အရေးကြီးရယ်စောစောထားဖို့လိုတယ်အာမင်တိုးစောတာလေးလိုပြောရကမနဲ့စောစောအချိန်ကိုကျွန်မပြောတာမဟုတ်တယောက်နဲ့တယောက်တော့နော်အချိန်ထားချိန်မတူကြပါဘူးအလုတ်ချိန်လေးလည်းမတူတာဖြစ်တဲ့အတွက်နားလေတယ်ဒါပေမဲ့ဝိညာဉ်ရေးရမှာကျွန်မတို့ဟာအလတ်ဖြစ်ဖို့လိုတယ်ကျွန်မတို့ဟာဝိညာဉ်ရေးရမှာအမြဲတမ်းမှာတော့တင်ညာတတိရှိဖို့လိုတယ်တမာတတိရှိဖို့ရန်အတွက်လိုတယ်မနဲ့စောစောထားပြီးတော့ तू ကရှင်သူတွေဒါကြောင့်သူမြင်တာသူလက်ဦးမူတာရမယူဆိုအဲ့ဒီရှေ့ကလည်းတော်ပြီးမျက်စိကန်းအောင်နော်ဆူတောင်းဖို့အတွက်ချိန်တော်ရကြမှာရမှာသူလက်ဦးမူရယူတယ်မနဲ့စောစောမှသူထားတဲ့အတွက်ရန်သူတွေရောက်လာတော့သူချက်ချင်းမြင်တာဒါကြောင့်သိကိုအရေးကြီးပါတယ်ညီကိုမောင်မတို့ကျမတို့ဘဝသက်တာမှာရန်သူတွေကိုအောင်မြင်ခြင်းနဲ့ဆိုရင်ဝိညာဉ်ရမှာဝရိယရှိဖို့လိုတယ်အမြဲတမ်းဆူတောင်းတတ်တဲ့တတ်တာရှိဖို့လိုတယ်ဝိညာဉ်ရမှာအိတ်မနေဖို့လိုတယ်ပြောပါဝိညာဉ်ရမှာအိတ်မနေနဲ့ဝရိယရှိပါအာမင်ချိုးရီခုပဲအိတ်နေပြီထားပါအာမင်ဟာလေလုယာโอเคဝိညာဉ်မှာတမာတရရှိဖို့လိုတယ်ဒါကြောင့်မလို့သူကရန်သူကိုမြင်တယ်ရန်သူမြင်ပြီလားမိတ်ဆွေမမြင်သေးဘူးဟိုကဝါမျိုးသွားမှပါဇက်သေးရောက်မှသိလိုက်တယ်ဟောငါရန်သူဝါမျိုးသွားအလောက်ထိတော့ကျမတို့မျက်စိပိတ်တယ်လို့မဖြစ်ပါစေနဲ့တမာတိရှိပါမြင်တတ်ပါဒါငါအတွက်ထောင်ချောက်လားဒါငါ့ကိုရန်သူသွေးဆောင်နေတာလားဒီမင်းကလေးကသွေးဆောင်မှုနဲ့လာတာလားဖခင်ပေးတဲ့လူလားမှန်ကန်စွာခွဲခြားတတ်ဖို့ဖခင်မားကြပါစေဒီကောင်လေးကဖခင်ပေးတဲ့လူလားသွေးဆောင်တဲ့လူလားစာရန်စီကလာလားပေါ်တိပါမိမတို့လူတွေလားခွဲခြားနိုင်မှုဖခင်မားကြပါစေရန်သူကိုမြင်အောင်ကြည့်ပါစာရန်ကလာရင်အင်ဂျီအမေဝတ်ပြီးဂျိုးရင်းနှချောင်းထောင်ပြီးလာမှာမဟုတ်ဘူးအရန်ချိုးတဲ့မင်းကလေးတယောက်နေနဲ့အရန်ချိုးတဲ့ယောက်ျားလေးတယောက်နေနဲ့လာတက်တယ်ပတ်စံနေမီလီယံနဲ့ပုံမီတုံပေးပြီးတော့လဲလာတက်တယ်ရန်သူကိုမြင်တက်ဖို့လိုတယ်ပိုင်းခြားတက်ဖို့ရန်တော့လိုတယ်အာမင်ပြဒီသူဟာအစီခံတဲ့နေရာမှာသူကအမြဲတက်ကြွတယ်ကြည့်မနဲ့အစိုးရထပြီးတော့သူလုပ်တယ်တကယ်တော့သခင်ကလိုက်လိုက်နှိုးရတဲ့လူဖြစ်ရင်လည်းဖြစ်တတ်တာလေဟုတ်လဲမလားအလိရှေဟဲ့ထားတော့နော်မိုးလင်းနေပြီနိအိပ်ပုတ်ကြီးမနေထဆဆထဆူတောင်းနော်ခွေထိုင်းနေပါလိရေနင်းတို့လေတခါမလုပ်ဘူးအဲ့လိုမျိုးလိုက်မစူရဒီတယောက်ကအဲ့လိုလူမဟုတ်ဝိညာဉ်ရမှာ तू ဟာဝရိယရှိကိုယ့်ဟာကိုယ်ကိုအသေးစိတ်နဲ့ကိုယ်မနဲ့ဆောဆောထားတယ်အိမ်တကားတွေဖွင့်နေတန်ရှင်းလုပ်တယ်သူဆရာစားဖို့ breakfast တွေပြင်နေဆူတောင်းပြီးပြီးစံစာဖတ်ပြီးပြီးအဲ့လိုမျိုးလူဖြစ်တယ် okay အဲ့လိုမျိုးလူ तू ဟာဝိညာဉ်ရမှာတက်ကြွတယ်လူလေးစီပြီပြီးတော့ဒီလိုပဲเนาะနောက်ကတရားရတွန်းနေအဲ့လိုမျိုးလူမဟုတ်ဒါကြောင့် तू ကမြင်တာရန်သူတွေရတဲ့အကြောင်းမြင်တာအိပ်ပုတ်ကြီးနေမယ်ဆိုအိနေအိမ်လုံးမီးလောင်တာကြာပြီအိနေနှစ်ယောက်လုံးပါသွားရင်ဒါမှမဟုတ်အဲလီရှေထွက်ပြေးအောင် तू ကြံကြံနေခဲ့မှာအိနေရဲ့လူဆိုတော့ကြံနိုင်တယ်ပြမဝိညာဉ်ရမှာဝိရိယရှိဖို့အရေးကြီးရဲ့ဘာကြောင့်လဲတင်းကတိုက်ပွဲထဲမှာလေတိုက်ပွဲထဲမှာအိပ်ပျော်နေရင်တော့ကြံခဲ့မှာပေါ့တိုက်ပွဲထဲမှာတော်မေးကြည့်ပါစစ်သားတွေတိုက်ပွဲထဲမှာဘယ်နှယောက်ကအိပ်ပုတ်ကြီးတဲ့လူရှိလားဆိုတာပြန်ပြေလိုက်မတယောက်မှအိပ်ပုတ်ကြီးမှာမဟုတ်။ Okay ဒီနေ့မှာအိတ်ချင်းနဲ့ပတ်သက်ပြီးခဏခဏပြောနေနော် hallelujah amen ဘုရားသခင်စကားပြောတာပဲဖြစ်လိမ့်မယ်။အဲ့တော့ဒီမှာကြည့်အဲ့ဒီမှာဗာပြောလဲအေလိရှေကငါတို့ဘက်မှာရှိတဲ့သူကယန်သူဘက်မှာရှိတဲ့သူတက်ပုံများတယ်မိတ်ဆွေအဲ့ဒါအမြင်မှတ်ထားပါရန်သူကဘလောက်ပဲအာကြီးပါစေရန်သူကဘလောက်ပဲများပါစေဖရာသခင်ကပူကြီးရယ်ဖရာသခင်ဘက်မှာရှိတဲ့ဘိုးချီတွေဟာပို့ပြီးတော့များတယ်ဖရာရဲ့နာမကယေဟောဗာဆဘအုတ်ပြောပါအောင်ယေဟောဗာဆဘအုတ်
Jehovah Sabaoth ဆိုတာ ဘာ လဲ ဒီ လား ကောင်းကင် ဘုရား အရှင် ပြောပါ Jehovah Sabaoth ကောင်းကင် ဘုရား အရှင် Lord of Angels ဖယားသခင် ဒီ စစ်တိုက် ချင်း အလွန် အင် အား ကြီး သော ဖယား ဖြစ် တယ် အာမင် ပြားရီကျမ်း ခန်းကြီး 19 ငွေ 17 မှာ ဖယား ਨੇ ပတ်သက် ပြီးတော့ ဖော်ပြ ထား တဲ့ အရာ ကျွန်မ အနည်း ငယ် ဖတ် ချင် တယ် ထိုက ကောင်းကင်ဘုံ ဖွင့်လျက် ရှိသည်ကို ငါ မြင်လျက် မြင်းဖြူရှိ မြင်းစည်းသော သူသည် တစ္ဆာ ဟုသော အမိ တမာ ဟုသော အမိ ရှိ ထိုသူသည် တရား သဖြင့် စီရင် တည်း တရား သဖြင့် စစ်တိုက် တည်း ဖယား ခင် ဒီ တရား သဖြင့် စီရင် တဲ့ စစ်သူကြီး တော့ တရား သူကြီး ဖြစ် တယ်လို့ တရား သဖြင့် စစ်တိုက် တဲ့ စစ်သူကြီး လည်း ဖြစ် တယ် ပြောပါ တရား သူကြီး လည်း ဖြစ် တယ်လို့ စစ်သူကြီး လည်း ဖြစ် တယ် ဖယား မြင် တဲ့ အခါ ကျမတို့ dimension တစ်ခု ရဲ နဲ့ မြင် လို့ မရ အောင် တရား သူကြီး ပဲ ဖယား တရားကြ ပလင် ပေါ် မှာ ထိုင် ပြီး တရား ဆင် မယ် အဲ့လောက် ပဲ မဟုတ် ဘူး ရန်သူ တွေ ပါ စစ် တိုက် မှာ ဖြစ် တယ် မိစေ သိ လား ဖယား ခင် စစ် တိုက် ချင်း နဲ့ ပတ်သက် ပြီးတော့ တကယ် ကို စိတ် အား ကြီး တဲ့ ဖယား ဖြစ် တယ် စိတ် အား ကြီး တာ အဲ့လို ပြော ရင် ချွတ် ပြော မှာ ဟာ ဖယား ခင် အသွေး သွန်း အောင် ကြိုက် တာ လား ဘာ လား ဖယား ဝေး ဖန် တယ် no မိစေ အဲ့ဒီ ဒီ မြင် ရ တဲ့ နယ် ပယ် တိုက် ပွဲ တွေ ဟာ မ မြင် ရ တဲ့ နယ် ပယ် မှာ တိုက် ပွဲ ရှိ လို့ ဖြစ် နေ တာ တရား မြတ် တော့ မ တရား မှု ဆို တာ ညီ ကြီး မှာ ပဲ ရှိ ရမို့ ကောင်းကင်မှာလဲအဲ့ဒီတိုက်ပွဲရှိရဖျားရဲ့နိုင်ငံတော်နဲ့မှောင်မိုက်နိုင်ငံတိုက်ပွဲရှိရဖျားရခင်သည်စစ်တိုက်ခြင်းကစိတ်အားကြီးတဲ့ဖျားဖြစ်တယ်ဒါကျွန်မလို့ပြီးပြောတာမဟုတ်ကျွန်မနဲ့အတူဖက်ပါဆာလံ 24တော့ဘုရားကအရန်ကိုအားကြီးရဖြစ်တယ်မိတ်ဆွေတို့မသိဘူးဘုရားကတော့တော်တော်ကိုသူ့ကိုစုံးမခြင်းနေပြီအာမင်ဟာလေလုယာအချို့ကကျွန်မဟာတာပြောရလို့ထင်တယ်နော်ကျမ်းစာထဲမှာကျွန်မအကြင်ကြင်ကြည့်ရဖျားသခင် ਨੇ ပတ်သက်ပြီးတော့ကျွန်မကြည့်ရခါမှာဘုရားသခင်ဟာစစ်တိုက်ဖို့ရန်တော့တကယ်စိတ်အားကြီးရဖြစ်တယ်ဒါပေမဲ့အဲ့လိုပြောလို့ ဖျားကမတရားစစ်တိုက်တဲ့အရာတော့မနှစ်သက်ဒါမဲ့လေမတရားတဲ့လူတွေအပြစ်မဲ့တဲ့လူတွေကိုအသွေးသွန်းတဲ့လူတွေဖျားကိုပုံကန်တဲ့ပုံကန်တာတော့မှဖျားနောင်တရရဖို့အချိန်ပေးတယ်ဒါမဲ့နောင်တမရတတ်တဲ့လူပျက်စီးဖို့ရန်အတွက်တတ်တတ်ကဘာမှရှိနေတဲ့လူတွေရှိရအဲ့လူတွေဖျားဖျက်စီးဖို့ရန်အတွက်အရန်ကိုစိတ်အားကြီးကျွန်တော်တို့ဥပမာကျမ်းစာမှာမယောရှုမှတ်စာထဲမှာကျွန်တော်တို့မြင်ရတယ် အမောရိမင်းကားပါကြီးပောင်မြို့လာတိုက်တယ်အဲ့လူတွေကဒီခါနန်လူတွေဖြစ်တယ်เนาะသူတို့တွေကလေမိစေသိလားအဲ့ဒီခါနန်လူတွေခါနန်နစ်လူတွေကလေဖခင်ကသူတို့ကိုအပြစ်ပေးဖို့ရန်အတွက်မပေးခြင်းမူမပေးခြင်းမူဒါကြောင့်နှစ်၄၀၀ဆောင်းတယ်အာဗြဟံခေတ်ကလေးကနေသူတို့ကဖောက်ပြန်နေပြီဖခင်ရှေ့မှာနှစ်၄၀၀ကြာတယ်ပြောင်းလဲမလားလို့ဖခင်ဆောင်းတယ်မပြောင်းလဲနောင်တမရအောင်အဲ့တို့ဖခင်သခင်သူတို့ကိုဖျက်စ
Joshu ne phayat khin ne ba lou ja le so ye yan sai win sa sia kaung ne ai phet phet Joshua pyo de ko ro de ai lu re ko de chan di ne tayet the ma tai chin ne de no Joshua sa khan ji 30 ange khone ka ni 14 ma tui ya de chuma ma phat daw Joshua phayat pyo ko ro ai lu re chan di ne tayet the ma anan yu chin ne de phayat kan le pyo ai de nga le ai a chan tabo ja de Pia Balo Bele, so Yoshuda Neo Yepi. Padre Yabia, Zilla, sit I Bodra. Tiba, Piatkin is Yendo, so Mabo and the bloody say Achilezo. Then don't copy the Yendo Piakin so much in Ajavi. Bilbao, Piakin Yendo, so Mabo to say Aji. Piakin, Mladilla, Ladilla, Pia Nenia, Mobujmara Nenida, Yoshu people Lure, Yoshu Percura Dinebe, Janon Nyan Diamond. Dine ma be chano akwin ye pe ba ajam lo dine ra ne ra ma win sei chin tu wa no ne yo amain pe de yet pho amain pe pi lo ai ne ma tai a phaya kan ba pyo le so a ma phit chin no ta phwe ya thwet pi de thwet pi de yoshu ne phwe de ma khan nai no man ti do phwe lai ji thwet pi tu wa phaya kan pyo de ya de kaisa ma shu de min di bak ka lu de min chi tha lai de min phin shin tha lai ho ma thwet pi da de phwe de nga tai me de phaya ko rai ya wa phaya de kan pyo da Yoshu min di ba ma min tai tha lai de nga ho ba ma tai me. Phaya thakin ba lou le ti la. Kaung ngin ya ne mo di de ywa cha la. A ko a chi chi de pyauk cha pi lo ai ma lu de akon lo le pi lo ti ko. Yan du de akon le ti. Yoshu ne atu tu phaya thakin ai ne ma tai pwe wan la.
ဒါကြောင့်မလို့ကျမ်းစာပြောတယ်စစ်မှုကဘုရားရဲ့အတာဖြစ်တယ်အလကားပြောတယ်မဟုတ်ဘုရားစစ်တိုက်ဖို့စိတ်အားကြီးတယ်ဘုရား तू စစ်သူကြီးလည်းဖြစ်တယ်တရားသူကြီးလည်းဖြစ်တယ်လို့စစ်သူကြီးလည်းဖြစ်တယ်နောက်ဆုံးတော့နေ့မှာယေရှုကပြန်ကြွလာလို့ရှိရင်စစ်သူကြီးအနေနဲ့ကြွလာမှာမတရားတဲ့လူတွေရန်သူမာနက်ကို तू ဟာခရင်းကနေပြီးတော့တန်လျက်ထွက်ပြီးတော့တိုက်မှာဖြစ်တယ်အာမင်ဖြာရီကျမ်းဖတ်ရင်ကျမတို့အရင်စိတ်ဝင်စားစရာကောင်းတယ်ကျမ်းစာဖတ်ပါအာမင်ကျမ်းစာပြင်းစရာနေရာတခုမှမရှိဘူးစိတ်ဝင်စားစရာတွေဖြစ်တယ်ဟာလေလုယာအာမင်ဖခင်သခင်ကအဲ့ဒီမှာစစ်တိုက်အဲ့မှာနော်ဒါဖခင်ရဲ့လက်နက်ဖြစ်တယ်မိုးသီးရယောဘဝတ္ထုခန်းကြီး38အငယ်22 23မှာအဲ့ဒါနဲ့ပတ်သက်ပြီးပြောတယ်သင်ဒီမိုးပွင့်ဗန္နာတိုက်ထဲသို့ဝင်ဘူးတလို့ဘေးရောက်ရာကာလအချိန်တိုင်းစစ်ပြန်ရာတိုက်ရာကာလအချိန်ဖို့ငါတို့ထားသောမိုးသီးဗန္နာများကိုမြင်ဘူးတလို့အဲ့ဒါဖခင်ရဲ့ကြည်စံနေဖြစ်တယ်ဘုရားတူထားတယ်ကောင်းငင်မှာတူလောင်ယုံရှိရမိုးသီးတွေဘုရားတူထားတယ်မိုးသီးတွေဂျန်သူတွေဘုရားစကားနားမထောင်ဘူးနောင်တမရတတ်ဘူးနှစ်400ဆောင်းတယ်ဘုရားကင်ဒီအလွန်စိတ်ရှည်သောဘုရားဖြစ်တယ်ကျမတို့လူလိုမျိုးခဏစိတ်တူခဏဖြစ်စီမဟုတ်အချိန်ဆောင်သောဘုရားဒါပေမဲ့သူတို့ကနောင်တမရဘူးနောင်လဲနောင်တရမှာမဟုတ်ဘူးဆိုတာသူသိတဲ့အတွက်ကြောင့်ဖြစ်စီရမဟုတ်ရင်သူတို့အားလုံးလိုက်ဒုက္ခပေးတယ်အားလုံးကိုဖြတ်စည်းဖို့အတွက်သူကစူးစမ်းတဲ့အတွက်ဘုရားသခင်ဘာလို့ ਆ လဲကောင်းငင်နဲ့မိုးသီးတွေချပြီးတော့တိုက်ရတယ်ဒီနေ့မှကျွန်မအားလုံးကိုနားလေစေချင်တယ်တင့်ရဲ့ဘုရားသခင်ဟာရန်သူတွေတင့်ကိုဖြတ်စည်းခွင့်ပေးမှာမဟုတ်ပါဘူးတင့်ကိုတိုက်ခိုက်လာတဲ့ရန်သူတွေကိုပြန်လေစစ်ချီမဲ့ထားရဘုရားဖြစ်တယ်အာမင် Lord of Sabaoth ဒီနေ့ကောင်းငင်ဘူချေရို့ရဲ့အရှင်ဖြစ်တယ်အာမင် Jehovah Sabaoth တင့်ရဲ့ဘက်ကနေမတည့်ရက်ပေးမယ်အဲ့ဒီမှာအဲလိရှေရန်သူတွေကိုနိုင်ခဲ့တယ်။သူတယောက်တည်းခွန်အားလည်းမဟုတ်ဘူး။အဲဒီကောင်းငင်တမန်တွေရဲ့ခွန်အားနဲ့ဘာလုပ်လိုက်လဲဆိုအမိန့်ပေးလိုက်တယ်မျက်စိကန်းစီ။ဒီနေ့မိတ်ဆွေသိလား။အဲလိရှေရဲ့လက်နက်ဟာကျမတို့လူလက်နက်မဟုတ်ပါဘူး။ဓာတ်တွေ၊ကြည်စန်းတွေ၊တနတ်တွေမဟုတ်ပါဘူး။အဲလိရှေရဲ့လက်နက်ဟာသူ့ရဲ့အထင်းမှာရှိတဲ့ authority ဖြစ်တယ်။သင်ရဲ့လက်နက်၊သင်ရဲ့အခွင့်အာဏာ။ယေရှုခရစ်တော်အဖင်ရန်သူတွေအောင်မြင်ရတဲ့ခွင့်သင်ရထားပြီဖြစ်တယ်။အဲ့ဒီခွင့်အာဏာကို exercise လုပ်ဖို့လိုတယ်။အသုံးပြုဖို့လိုတယ်။အာမင်။ကျမတို့ရဲ့လက်နက်ကမျိုးရိုးမျိုးပြတွေဖြိုဖျက်နိုင်တဲ့လက်နက်ဖြစ်တယ်။အာမင်။အဲ့ဒီလက်နက်ကစွတောင်းခြင်းလက်နက်။အဲ့ဒီလက်နက်ကကြွေးကြော်ခြင်းလက်နက်။အဲ့ဒီလက်နက်ကချီးမွမ်းခြင်းလက်နက်။ဒီနေ့ကျမတို့လက်နက်ကိုအထင်မသေးပါနဲ့။တဲ့တဲ့လေးဆိုပြီးတင်မသေးနဲ့အဲလိရှေဘဇက်ကနေတခုံးမဲပြောလိုက်တာအကုန်မျက်စိကန်းကုန်တယ်ဒီနေ့သင်ဘက်ကနေပြီးတော့ကြွေးကြော်မယ်သင်ဘက်ကနေပြီးတော့အမိန်ပေးမယ်ဆိုရင်ယန်သူတွေကရှုံးနေရမှာဖြစ်တယ် Come on ယန်သူကိုမကြောက်ပါနဲ့ယန်သူကြောင့်မစိုးရိမ်ပါနဲ့ဖခင်လူတွေနဲ့မတည့်ရက်ပါယုံကြည်ပါဒီတိုက်ပွဲကိုသင်အောင်မှာဖြစ်တယ်ဒါရပြသည်အောင်မြင်သောဖခင်စစ်တိုက်ချင်းကတကိုးကြည့်သောဖခင်စစ်တိုက်ချင်းကအားကြီးသောဖခင်ဖြစ်တယ်ရန်သူတွေကိုဘုရားသခင်ဆုံးမမယ်ဒီနေ့သင်တတမှာရန်သူညှင်းဆဲနေတဲ့ຢာတွေရှိတယ်ဆိုရင်ဒီညမှာယုံကြည်ခြင်းထားပါဘုရားသခင်ဆုံးမပေးပါမနဲ့ပြန်မမဟုတ်ဘူးယောရှုလိုပဲပြောကိုယ်ဒီညမှာပင်လည်းဆုံးမပေးပါဟာလေလုယာဒီညအတွင်းလွတ်မြောက်မယ့်ညဖြစ်တယ်ဒီလီဗရန့်စ်ဖြစ်မယ့်ညဖြစ်တယ်ကျွန်မနဲ့အတူဆုတောင်းရအောင်